Halo, Mengla. Coba kenali Bapak. Jadi. Aku mau kelon nih dah nanya ini. Halo, sih. Live sini Bapak. Halo, Mengla. Ini di mana? Bibi akan wejabi. Kusai nebaya jamah jangan jawabi. Jadi lo, kena lu tangju dah. UVB ya, mita tu, gawai ni ba. Di gawai ni ha, tiga le, dia bayang tu ngan kena Facebook mah, kita tinta thar le, aman tinta tu le, konsen mah, jom yang ni patut dia. ที่ว่าจะมาที่บ้านที่เราช่วยในมุมนี้ฮะในงานนี้ในงานตาอายุสิวะที่มีรูดีตามมาชีเดียร์ที่มีอายุสิวะอ่ะที่การท้าบีโร่ช่วยนี้ว่าจะมาที่บ้านอันนี้ยามาที่นี่โควิด-19โยกับกู Kahwe, kencok, kuda type itu, tahun sini tu mian usang di, cawan ni le cima, jenaruh, padi wen mida tu mian ada, lay babi, cawe ni le tu ada, jenaruh nale tu boleh bawa, kami tu jenaruh, kini cuma ini pada dia, terawai mah. Jodoh dia, tujuh jenis dia, nale, jenuh lebu nale, tawda chana u jenuh sabi dia, cuni jemari, tawda chana, bu chana ni ne, jenuh i tintar, man tintar suwe, Facebook bahagian yang ni, kami balas ya, kami le solusi, hari jauh ni lebi u. Aku canda, buat kerja ber, jangan le, kerja timbia, busy tu balik. Okay ba, alam memingla ba kmiya. Jono garo, tiang tu kongju sang badi wen, tiang pide, tauda canda pide ba le. Jono lu tiang tu kongju sang badi kong sang ni tulah usi maya page ma, dia bay ma tentar le, jama ini pada de, aman tentar sura posliu jono. Pemi barai, lalu jono pihon biru le, papi apa macam ya? Jemai tanah apa awen, soya ni, tersayang tanah apa si miaga, topian lusa muri, bidu miai, bawen kuni, luaran lusa muri jauh. Jono ru COVID-19 ko, jolwa naiuma teja barai, todo COVID-19 tenjau, tika kere, jemai lumuye, lokai ni. Siwai pianlah turang bu kaisa miagoro di cengah sabi letui jare si mengkang pian tadi suasai datu kain kain mian mian tashi lusa nai bahma bidu mian ne adu tura ushui man sobiro posma kopi atarau jenaru pasu kaya barik mian. Siwabe kuchanau mizin mare. Ada cahmu bau, jenaruh COVID-19 itu, jola najumah tiga barai lu jenawa, kita tempat tanah pada dia, kuchana belumnya, tapi bau bau, jenaruh biore sulle, lekan malah ya. Jenaruh di post tema barai, cila diu jenaruh ni ne lekan barai, tanah pada biro le jenaruh. Jemaah saya buku duda ini pada video bawaan suami tua macam apa lagi? Di jono ni ni di kebalung saya, orang kebiji pada COVID-19 ni pada video jemaah tanah bawaan suaya ni tersayang tanah kuasi mereka topian lusa mui, bidu mian bawaan kuni luaran lusa mui ni, tiga yoga aku naiu jual labu, jomji barai alulah jono topian suami tua macam apa lagi? Di COVID-19 yoga
ကပ်ဘေးရာဆိုရင်2019ဒီဇင်ဘာလလောက်မှာတရုတ်နိုင်ငံဝူဟန်မြို့မှာစတင်ဖြစ်ပွားခဲ့တယ်လို့ကျွန်တော်တို့လေ့လာသိရှိခဲ့ရပါတယ်ဒီ2020ဒီကပ်ဘေးရာတရုတ်နိုင်ငံနေစတင်ပြီးတော့တစ်ကမ္ဘာလုံးကိုပြန့်နှံ့သွားတဲ့အနေအထားအထိဖြစ်သွားပါတယ်တစ်ကမ္ဘာလုံးကိုဒီနေ့ချိန်ခါမှာဆိုရင်နိုင်ငံပေါင်း200ကျော်မှာဒီယောဂကပ်ဘေးကြီးကူးစက်ပြန့်နှံ့နေတာကိုခံစားနေကြရပါတယ်ဒါကြောင့်မို့လဲ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကြီးကနေပြီးတော့2020ခုနှစ်မတ်လ12ရက်နေ့လောက်မှာကျွန်တော်တို့ဒီယောဂကြီးကို pandemic ကမ္ဘာလုံးဆိုင်ရာယောဂကပ်ဘေးကြီးအဖြစ်ကြေညာခဲ့ပါတယ်ဒီလိုဘာကြောင့်ကြေညာခဲ့တဲ့အချိန်မှာကျွန်တော်သတင်းချက်လက်တွေကိုလေ့လာကြည့်ရော်လဲ WHO ရဲ့ထုတ်ပြန်ချက်အရဒီနေ့ကမ္ဘာပေါ်မှာကူးစက်ခံရတဲ့လူပေါင်းဟာ 1.4 တန်းကျော်ဖြစ်နေပါပြီဒီအထက်ကမှသေဆုံးသွားတဲ့လူတွေကလည်း 3,000 ဝန်းကျင်လောက်ဖြစ်နေပါပြီအဲပြန်လဲကောင်းမွန်တဲ့လူတွေလည်းရှိပါတယ်ပြန်ကောင်းတဲ့လူတွေကတော့အဲ 6,500 ဝန်းကျင်လောက်ဖြစ်ပါတယ်အဲတစ်ဆက်တည်းမှာမြန်မာနိုင်ငံရဲ့ကျန်းမာရေးအဲဝန်ကြီးဌာနကထုတ်ပြန်တဲ့သတင်းချက်လက်တွေအရဆိုရင်ဒီနေ့နောက်ဆုံးအချိန်ထိယောဂကူးစက်ခံရတဲ့လူက119ယောက်ရှိတော့ပါပြီဒီထဲမှာကျန်းမာရေးအရပြန်လဲကောင်းမွန်သွားတဲ့လူတွေကအဲ9ယောက်လောက်တော့တရားဝင်ဆင်းတင်ထားပါတယ်ပြီးတော့ဒီဒီယောဂာနဲ့ဆက်ဆက်ပြီးတော့သေဆုံးသွားတဲ့လူအရေအတွက်ကလည်း9ယောက်ထိရှိနေပါပြီဒီလိုအခြေအနေတွေကြောင့်ကျွန်တော်တို့ဒီယောဂာကပ်ဘေးကြီးကိုမြန်မာနိုင်ငံပါဝင်တစ်ကမ္ဘာလုံးကအေးကပ်ယောဂာဘေးကြီးဖြစ်ဂျိုတင်ကာကွယ်ထိန်ချုပ်အဲကုသဖို့ဆိုတဲ့စီမံဆောင်ရွက်ချက်တွေကိုစူးစမ်းပြီးတော့လှုပ်ဆောင်လာကြတာအဲအလုံးလဲအတိပဲဖြစ်ပါတယ်ဒီယောဂာဟာအခုချိန်ထိလျင်မြန်စွာကူးစက်နေတယ်ဒီ WHO ကလည်းအတိပေးထားပါတယ်နိုင်ငံတည်တည်မှလည်းလက်တွေ့ခံစားနေရပါတယ်ထိန်းချုပ်ကူတာဖို့လည်းအားလုံးကအစွမ်းကုန်လိုစားနေကြပါတယ်ဒီ COVID-19 ဒီပေါ့ယောဂကူးစက်စေတဲ့ COVID-19 virus ကိုကာကွယ်ဖို့အတွက်ကာကွယ်ဆေး vaccine ကလည်းကျွန်တော်တို့အဲတိတိကျကျဒီအချိန်ခါမှာမဖော်ထုတ်နိုင်သေးပါဘူးစူးစမ်းဆဲအဆင့်မှာပဲရှိပါသေးတယ်ပြီးတော့ဒီ COVID-19 virus ကိုတတ်ဖို့အတွက် antiviral drug တွေကလည်းဒီတော့ဒီယောဂပို့ virus ပို့တတ်နိုင်တဲ့တိတိကျကျပိုးသက်ဆေးတွေအားလည်းကျွန်တော်တို့ကမပေါ်သေးပါဘူးအဲစမ်းသက်ဆဲထုတ်လုပ်ဆဲအနေထားမှာပဲရှိပါတယ်ဒီလိုကာကွယ်ဆေးတွေဥတဆေးတွေမပေါ်ခင်မှာကျွန်တော်တို့အဲလူသားအားလုံးကတော့ဒီယောဂါကြီးတယောက်နဲ့တယောက်ကူးစက်ပြန့်မွားမှုမရှိအောင်ဘောနော်ဟိုအနေထိုင်နေတဲ့အစည်းကမ်းချက်တွေနဲ့အညီကျွန်တော်တို့ကနေထိုင်ဖို့ပဲဖြစ်ပါတယ်ဒီလိုနေထိုင်တဲ့နေရာမှာလည်းကျန်းမာရေးနဲ့သက်ဆိုင်တဲ့ဌာနတွေကအဲထုတ်ပြန်ထားတဲ့အစည်းကမ်းချက်တွေအမိန့်တွေကိုကျွန်တော်တို့ကယောဂါကာကွယ်ရေးကဲတိတိကျကျလိုက်နာဆောင်ရွက်ဖို့လိုပါတယ်ကျွန်တော်အရေးကြီးတဲ့အချက်တွေကိုအနည်းငယ်ပြောပြရလို့ရှိရင်အဲကျွန်တော်တို့ပြည်သူတွေဟာတတ်နိုင်သလောက်အိမ်ထဲမှာပဲနေကြပါမယ်အဲအိမ်ထဲမှာပဲနေပြီးတော့မဖြစ်မနေအပြင်ထွက်ဖို့ကိစ္စပေါ်လာမယ်ဆိုရင်လည်းကျွန်တော်တို့ကယောဂါကာကွယ်နိုင်တဲ့ဟိုသတ်မှတ်ထားတဲ့စည်းကမ်းနဲ့ကိုက်ညီတဲ့ဒီနှာခေါင်းစည်း mask တွေကိုတိကျစွာတပ်ဆင်ပြီးတော့ထွက်ဖို့လိုပါလိမ့်မယ်အဲအပြင်ကပြန်လာတဲ့ခါကျမှလည်းကျွန်တော်တို့ကလက်တွေမှာထိတွေ့လာလို့ရှိရင်ယောဂပိုးတွေပါလာနိုင်တဲ့အတွက်လက်ကိုတေချာစွာဆေးကြောတန့်စင်ဖို့အိမ်ရောက်ရောက်ချင်းတန့်စင်ဖို့လိုပါတယ်အဲအထူးသဖြင့်အိမ်ရှင်မတွေကတော့ကျွန်တော်တို့စားပုတ်တောက်ဖို့အတွက်ပေါ့နော်မိသားစုတွေစားပုတ်တောက်ဖို့အတွက်မဖြစ်မနေအဲဈေးဝယ်ထွက်ကြရပါတယ်ဒီလိုဈေးဝယ်ထွက်ကြတဲ့ခါမှလည်းယောဂပိုးမကူးဆက်နိုင်အောင်ပေါ့နော်ကျွန်တော်တို့ဒီခုနပြောတဲ့အဲယောဂပိုးကာကွယ်နိုင်တဲ့နှာခေါင်းစည်း mask တွေကိုလည်းတေချာစွာတက်စင်မှာအဲဖြစ်နိုင်လို့ရှိရင်ကျွန်တော်အလွယ်ကူရနိုင်တဲ့ပလတ်စတစ်လက်အိတ်လေးတွေနဲ့ပေါ့နော်ဒီကျွန်တော်တို့ပစ္စည်းတွေပိုင်းဝင်ပတ်စံတွေကင်လို့ရှိရင်ဟိုယောဂါဘိုးမကူအောင်ပလတ်စတစ်လက်အိတ်လေးတွေကိုလည်းအဲတက်ဆင်စေချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ပြည်သူတွေအနေနဲ့လည်းဟိုတက်နိုင်သလောက်ပေါ့နော်ဒီအမိန့်ထုတ်ပြန်ချက်တွေအတိုင်းလူစုလူဝေးတွေမလုပ်ဖို့၅ရောင်းနဲ့အထက်စုပြီးတော့သွာလာတာတွေနော်ဆွေးနွေးတာတွေအလိုမျိုးတွေပေါ့နော်မလုပ်ဖို့ပေါ့နော်ယောဂါကာကွယ်တဲ့အနေမှာလိုက်နာဖို့လည်းလိုပါတယ်ပြီးတော့နောက်တစ်ခုကယောဂါဘိုးကိုအဲဝင်ရောက်လာမယ်ဆိုလဲခန္ဓာကိုယ်ဝင်ရောက်လာမယ်ဆိုလဲကိုခံအားမြင့်တင်ထားတဲ့လူတွေကခန္ဓာရင်ရှိတဲ့လူတွေကပို့ပြီးတော့ကျန်းမာရေးပြန်ကောင်းတာမြန်တတ်ပါတယ်အဲ့ဒီတည်းကျွန်တော်တို့ကိုခံအားမြင့်တင်ဖို့အတွက်ဆိုလို့ရှိရင်အဓိကအရေးကြီးကတော့အေးအေးဝါးဝါးအေးရပါမယ်အာဟာရဖြစ်အောင်မျှတတဲ့အစားအစာတွေကိုလည်းအဲကျွန်တော်တို့စားသုံးဖို့လိုအပ်ပါတယ်ပြီးတော့ကျွန်တော်တို့ရေကိုလည်းအဲမကြာမကြာလိုအပ်တာကိုတောက်သုံးသင့်ပါတယ်ပြီးတော့အသက်ရှူလေ့ကျင့်ခန်းတွေလည်းအဲလုပ်ထားသင့်တယ်လို့ကျွန်တော်အနေနဲ့အကြံပြုဆွေးနွေးလိုပါတယ်ယောဂမပြန့်ပွားရေးအတွက်လည်းနိုင်ငံတော်အစိုးရနဲ့ကျန်းမာရေးဌာနတွေဘက်ကလည်းစောင့်ရွက်နေတာတွေကိုတွေ့ရပါတယ်ဒီမှာသူတို့ကအဲပြည်ပနိုင်ငံတွေယောဂဖြစ်ပွားတဲ့ဒေသတွေကဝင်ရောက်လာတဲ့သူတွေကို
နေဇက်ဝင်ပေါက်တွေဒီစိတ်ဝင်ပေါက်တွေနဲ့မြို့ရွာဝင်ပေါက်တွေမှာကျမ်းမာရေးဆိုင်ရာအဲတင့်လျော်တဲ့စစ်ဆေးမှုတွေလုပ်ပါတယ်ဒီထဲမှာကျွန်တော်တို့အဲကုသဖို့လွယ်လူဆိုရင်လည်းကုသဖို့ဆေးရုံပို့ပါတယ်အဲတခါဟိုကာကွယ်ရေးအနေနဲ့ပဲထားမယ်ဆိုရင်လည်းကျွန်တော်တို့ကအဲလိုအပ်တဲ့နေရာတွေမှာအဲ community based facility quarantine center တွေလို့ခေါ်တဲ့ဒီတည်တံ့စခန်းတွေမှာကျွန်တော်တို့14ရက်ကနေ21ရက်ထိထားပြီးတော့စောင့်ကြည့်နေတာကြီးလည်းတွေ့ရပါတယ်အဲဒီလိုဆောင်ရွက်တဲ့နေရာတွေမှာဌာနဆိုင်ရာတွေဘက်ကနိုင်ငံသားများရဲ့အဲပေါ့နော်မူလအဲအခွင့်အရေးတွေကိုလည်းမထိခိုက်အောင်ဥပဒေနဲ့အညီပေါ့နော်ဆောင်ရွက်နေရာကြီးလည်းရှိပါတယ်အဲပြည်သူတွေဘက်ကလည်းအမိန်စည်းကမ်းတွေကိုအဲတိတိကျကျလိုက်နာဆောင်ရွက်ပေးစီခြင်းပါတယ်ဒါမှလည်းဒီကတ်ယောဂဘေးကြီးကိုအဲကျွန်တော်အစိုးရနဲ့ပြည်သူအတူလက်တွဲပြီးတော့အဲကြော်လွှားနိုင်မှာဖြစ်ပါတယ်ဒီကတ်ယောဂဘေးကြီးကိုပေါ်တော့ဒီကာကွယ်ဖို့ဆိုပြီးရောနိုင်ငံတော်အစိုးရနဲ့ဌာနဆိုင်ရာတွေကလည်းအလူခံတာတွေလည်းရှိပါတယ်ဒီအတွက်လည်းကျွန်တော်တို့ပြည်သူတွေတက်နိုင်တဲ့သူတွေလည်းတက်နိုင်သလောက်ပေါ့နော်အဲကျွန်တော်တို့သူနေရာဒေသအလိုက်အစိုးရဒေသအလိုက်တွေကျွန်တော်တို့အထူးတန်းတွေလုပ်နေရည်လည်းရှိပါတယ်ကျွန်တော်တို့ပြည်သူတွေအနေနဲ့လည်းဒါကိုလည်းအားလုံးပူးပေါင်းပါဝင်ဆောင်ရွက်တင်ပါတယ်အဲကျွန်တော်တို့ဒီပြည်အောင်စုကောင်းကျိုးဆောင်ပါတီဝင်တွေအနေနဲ့လည်းအဲပြည်သူများနဲ့အတူယောဂကာကွယ်ရေးမှာအဲပူပေါင်းဆောင်စီကန်လိုက်နာပြီးပူပေါင်းဆောင်ရဲ့နေရာကြီးလည်းရှိပါတယ်ပြီးတော့အလှူဒန်းတွေမှာလည်းကျွန်တော်တို့ပါဝင်ဆောင်ရဲ့နေရာတွေရှိပါတယ်အဲကျွန်တော်တို့ပြည်မနာမျိုးနယ်မှာဆိုရင်လည်းဒီကျန်းမာရေးဝန်ထမ်းတွေဒီယောဂကာကွယ်ရေးအတွက်ရှေ့တန်းကလှုပ်ဆောင်ရဲ့ကျန်းမာရေးဝန်ထမ်းတွေအတွက်အကာအကွယ်ဖြစ်အောင်ကျွန်တော်တို့ပြည်မနာပြည်သူစေုံကြီးကိုလည်းယောဂကာကွယ်ဝတ်စုံ PPE နဲ့ကျွန်တော်တို့ surgical mask တွေနှာခေါင်းဆီးတွေကျွန်တော်တို့တက်နိုင်တော့လှူဒန်းပေးခဲ့ပါတယ်အဲပြီးတော့ကျေးရွာတွေမှာရှိတဲ့ဒီလူမှုရေးဖွဲ့စည်းလေးတွေအဲပြီးတော့เนาะဒီမရှိနှမ်းပါတဲ့တကြီးတွေဟောတွေကိုလည်းကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေအစားအသောက်တွေအဲတက်နိုင်သလောက်ကျွန်တော်တို့မြို့နယ်အနေနဲ့လည်းပါတီဝင်အနေနဲ့စုပေါင်းပြီးတော့လူလန်းနေတဲ့ကိစ္စလေးတွေရှိပါတယ်အဲဒီပြင်ပြည်သူအများစုကလည်းအစိုးရဦးဆောင်တဲ့ယောဂကာကွယ်ရေးကော်မတီကိုလည်းဆက်လက်ပြီးတော့လူလန်းတင်တယ်လို့ကျွန်တော်အနေနဲ့အကြံပြုဆွေးနွေးလိုပါတယ်ပြီးတော့ဒီကျန်းမာရေးဌာနအပါဝင်ပေါ့เนาะအစိုးရနဲ့သက်ဆိုင်တဲ့ဌာနအဖွဲ့အစည်းများကထုတ်ပြန်လှုပ်ဆောင်မှုတွေအဲပြည်သူများဤပါဝင်ကူညီလှူဒန်းလှူဆောင်မှုတွေနဲ့ဒီယောဂါကပ်ဘေးကြီးကိုအနိုင်ယူကြော်လွှားရမှာဖြစ်ပါတယ်အဲအစိုးရနဲ့အတူကျွန်တော်တို့ပြည်သူတွေဟာတတိတတိဇွဲစိတ်တက်ခိုင်ခိုင်မြဲမြဲထားရှိလှူဆောင်နိုင်မယ်ဆိုရင်ဒီယောဂါကပ်ဘေးကြီးကိုကျွန်တော်တို့အနိုင်ယူကြော်လွှားနိုင်မယ်လို့ယုံကြည်ပါတယ်လို့ကျွန်တော်အနေနဲ့ဆွေးနွေးလိုပါတယ်အဲကျွန်တော်အနေနဲ့နောက်ဆုံးအနေနဲ့ဆုတောင်းနေတာတော့ဒီယောဂကပ်ဘေးကြီးကဘာပေါ်ကအမြန်ဆုံးပပျောက်သွားပါစေလက်ရှိယောဂခန်းစားနေရတဲ့သူတွေလည်းအမြန်ဆုံးကျန်းမာပါစေလို့ကျွန်တော်အနေနဲ့အကြံပြုဆွေးနွေးရင်းဆုတောင်းလိုက်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါကျေးဇူးပါပဲဟုတ်ကဲ့ပါကျန်းသာအနေနဲ့ဒီနေ့ဆွေးနွေးသွားတဲ့နေရာမှာ COVID-19 ကိုကာကွယ်ဖို့ထိန်းချုပ်ဖို့ကုသဖို့ဆိုတဲ့အပိုင်းကိုပရောဖက်များဆွေးနွေးသွားတာရှိပါတယ်။ဟိုကာကွယ်ဖို့ဆိုတဲ့နေရာနဲ့ပတ်သက်ပြီးတော့မှတ်မိလောက်ပြောရမယ်ဆိုရင်ကိုကံကအကောင့်လို့ပါ။အဲ့လိုဆိုလို့ရှိရင်ဘာလို့ခုလို့မလဲ။ဖြစ်နေတဲ့မြအိမ်မှာပဲနေပါ။ပြီးရင်အေးရောအိမ်ဟာရပြောသားပါဆိုရရကျွန်တော်တို့ကနိုင်နိုင်ဆိုရင်တကယ်ပဲအကျိုးရှိပြီးဖြစ်ရောက်ပါဆက်စင်ပြီးတော့ကာဝယ်ဖို့ဆိုလို့ရှိရင်ဘုနဲ့ကသေးဖို့အပြင်ထွက်တဲ့အခါမှာသုံးမွန်တခြားသူနဲ့စကားပြောတဲ့အခါမှာနှကောင်းကြီးကိုစီးဖို့အဲဒီနှစ်ခုလောက်ပဲငွေအနည်းချင်းကုန်မှရှိတယ်စီးတာလည်းဘာမှမျက်နှာစားမကုန်ပါဘူးနှကောင်းကြီးတတ်တာလည်းမျက်နှာစားလည်းကုန်မယ်ကာဝေးရာကုသရေးတဲ့ပို့ပြီးတော့အကျိုးရှိထောက်တယ်ဆိုတာလေစက်မှတ်ရေးဝင်ခံတာကအပြောဆိုညွန်ကြားနေတာလည်းရှိပါတယ်ပြီးရင်ကာဝေးရာအင်တာအရေးကြီးပါတယ်ကျွန်တော်တို့သက်ဆိုင်ရာဌာနအဖွဲ့အစည်းများနိုင်ငံတော်ဘက်ကနေပြောဆိုနေတဲ့နေရာမှာကိုယ်ကိုယ်ကိုယောဂါမဖြစ်အောင်ကာဝေးခြင်းဟာသမားတို့လေကာဝယ်ပေးပြီးသားဖြစ်တယ်ဒါပြင်နိုင်ငံတော်လည်းကာဝယ်ပေးပြီးသားဖြစ်တယ်ဆိုတော့အယူဆအင်တာမတ်မှာပါအတူတူအကြောင်းကြောင့်မလဲမဆောင်တာပဲ ਨੇ
ယောဂါကုစီဝင်လာတယ်ဆိုလို့ရှိရယ်ခုနကကျူတင်ဆောင်ရထားတဲ့ကိုယ်ခံအားကောင်းနေတယ်ဆိုရင်ဒီယောဂါကိုယ်ကိုပြောင်းတက်နိုင်တဲ့အနေဒါမရှိဘူးဆိုတဲ့အတွက်လဲကျွန်တော်တို့ကကာကွယ်မှုတွေကျူတင်ဆောင်ရထားဖို့လိုရဲဆိုတဲ့အဖြစ်လဲပေါ်ပါတယ်ဒါကြောင့်မလို့နိုင်ငံတော်အစိုးရနဲ့သက်ဆိုင်ရာဌာနအဖွဲ့ကြီးများကထုတ်ပြန်ထားတဲ့အမိတ်ကြော်ညာစာညွှန်ကြားချက်များကိုကျွန်တော်တို့ကယုံကြည်လိုက်နာဆောင်ခြင်းဖြင့်ကိုယ်ကိုယ်ကိုရောကိုယ်ပိုင်ခြင်းကိုရောကိုယ်နိုင်ငံတော်ကိုရောကာဝယ်စောင့်ရှောက်နေတယ်ဆိုရဲအတိနဲ့ကျွန်တော်တို့မိသားစုတွေကျွန်တော်တို့ပြည်သူလူထုတွေလိုက်နာဆောင်ရဲ့ခြင်းဟာတောင်းကြည့်တဲ့နိုင်ငံသားတော်များဖြစ်မှာဖြစ်တဲ့အတွက်အခုလိုဆွေးနွေးပြတဲ့အတွက်ကိုချမ်းသာဦးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒီ COVID-19 ကြောင့်ကျွန်တော်တို့လူသားတွေအပေါ်မှာတက်ရောက်ခဲ့တဲ့ဈာမကြီးလူငွေအလုတ်ကန်တဲ့စီးပွားရေးကိစ္စတွေတဲကမှမနောကမိမိနေထိုင်ရာပုပ္ပတိရိဒေတာမှာရှိကြတဲ့ပြည်သူများပေါင်းကျင်အခြေအနေဆက်ဆက်ပြီးတော့ဆွေးနွေးပြဖို့မြစ်တရားဟုတ်ကဲ့ပါဗျာရှင်မင်္ဂလာပါရှင်အဲတမီးကတော့ပုပ္ပတိရိမြို့နယ်အတွင်းမှာနေထိုင်တဲ့ပြည်အောင်စုကောင်းကျိုးဆောင်ပါတီမှပါတီဝင်အုပ်မနောမြတ်သေးဖွင့်ဖြစ်ပါတယ်ရှင်ဗိုင်းရှင်ကျမသမီးနေထိုင်တဲ့ပပတီဝီမြို့နယ်အတွင်းမှာတော့ရက်ွက်ကြီးရအုပ်စုတွေရှိတာဖြစ်တဲ့အတွက်အလွာပေါင်းစုံနေထိုင်နေပါဗိုင်းရှင်အခုပထမအချက်အနေနဲ့အခုလို COVID-19 ကာလမှာအခက်ခဲတွေအကုန်လုံးဖြစ်ကြတယ်ရှင်အဲပထမအချက်အနေတော့ကျမဂျာတီတရားတလောက်ပြောရရင်တော့ယာတီဘော်တီးနယ်နေစိုက်ပျိုးတယ်တောင်လူတွေများတယ်ရှင်အဲ့ဒီအချိန်မှာဖေးဒီသခွားမွေးတွေစိုက်တဲ့တောင်တွေများတယ်။တောင်တွေကကျမတို့ရဲ့အိမ်မီနာချင်းနိုင်ငံမှာတရုတ်နိုင်ငံမှာဒီယောဂါဆူဖြစ်ပြီးဆိုကြတဲ့ကပို့ကုန်နေနဲ့ဖေးဒီတို့သခွားမွေးတို့ကိုမတင်သွင်းရတော့ဘူးရှင်။လွန်ခဲ့တဲ့တလနှစ်လလောက်ကတည်းကရောင်းနိုင်တဲ့လောက်ရောင်းပို့တဲ့ဟာတွေကိုလမ်းပေါ်မှာပုံထားပြီးအလကားလိုက်ဝေးဝက်စာတွေကျွေးပြရတယ်။အရှုံးနေပေါ်နေရတယ်လို့ကြားပါတယ်ရှင်။ဒုတိယအချက်အနေနဲ့ကတော့တပြေးစိုက်တဲ့တောင်တွေနင်းစီစိုက်တဲ့တောင်တွေကလည်းအများကြီးရှိတယ်ရှင်။ပုပ္ပတိမြို့နယ်ဖက်မြို့နယ်ထဲမှာရှိတဲ့ရွာတွေမှာဆိုရင်နင်းစီဆိုင်ခင်းဧကပေါင်း350လောက်ရှိရပါသေးရှင့်။တပြေဆိုင်ခင်းတွေကလည်းဧကတွေအများများပါတယ်။ဒါပေမဲ့တပြေဆိုင်ခင်းကတော့အထားခံနေတဲ့အတွက်ဈေးမရလဲ။ဈေးမရလဲ။အထားခံတဲ့ဈေးမရလဲ။စောင့်ရောက်ပြီးစားဝတ်နေအခက်အခဲတွေဖြေရှင်းလို့ရပေမဲ့နင်းစီဆိုင်ခင်းတွေအတွက်ကတော့နင်းစီပန်းတွေကအထားမခံတဲ့အတွက်တွပြရတာတွေလှချပြီးများလာပါတယ်။ဘာကြောင့်လဲဆိုတော့အရင်ကတစည်းကိုဖောက်တယ်စီ150 200ရတဲ့နင်းစီပန်းတွေကအခုချိန်မှာတစည်းကို30နဲ့ဖောက်တယ်ပေးတာတော့ဝယ်ပြီးပြန်အောင်မဲ့လူတွေမရှိတဲ့လောက်ဖြစ်လာပါတယ်ဗျာရှင်။အဲနောက်တစ်ချက်ကတော့တောင်တွေအနေနဲ့မိုးဥကြကာလရောက်ပြီးဆိုတော့အရင်နှစ်တွေကဒီချိန်ဆိုရင်ထယ်တွေထိုးနေပြီဗျာရှင်။ပေါင်းတွေရှင်းနေပြီးနှမ်းတွေတခြားသီးနှံတွေစိုက်ပျိုးဖို့အတွက်အဲနေစားသမားတွေငားပြီးလုံနေရပြီရှင်အခုဒီကာလမှာတော့တီးနံတွေကအဆင်မပြေဘူးအရင်းနှီးတွေကလည်းပြန်ပြရတဲ့အတွက်ပြန်ပြရတာဖြစ်တဲ့အတွက်မလုံနိုင်တော့ရှင်တောင်တွေကနေစားသမားတွေမခေါ်နိုင်တော့အရင်ကစားရေးတောက်ရေးအဆင်ပြေပါတယ်လို့ပြောနေတဲ့တရက်ကိုတရောင်လုံးနဲ့9,000-9,000ဝင်နေတဲ့မိသားစု5ဦး3ဦးရှိတဲ့နေစားမိသားစုအိမ်တွေတောင်ဝင်ငွေမရှိတော့တဲ့အတွက်လုံးဝအဆင်မပြေတော့ပါဘူးတမိမျိုးနယ်ထဲမှာရှိတဲ့အင်းမြင့်တာယာကအင်းမြင့်တာယာရွာကဦးလေးတယောက်ကတော့သူကတော့ဘူးသီးလေးတွေခန်းသီးလေးတွေနည်းနည်းပါးပါးစိုက်ပြီးပြန်ရောင်းတာဖြစ်တဲ့အတွက်အခုထိတော့မိသားစုစားဝတ်နေရေးလေးဖြည့်ရှင်းနိုင်ပါသေးတယ်တဲ့ဒါပေမဲ့သူ့အခက်ခဲကတော့ချင်းငွေတွေအကျွေးတွေတခြားအလုပ်တွေမရှိတော့ချင်းငွေတွေအကျွေးတွေအတွက်ပေါ့လေတခြားအလုပ်တွေမရှိတော့စိတ်ပူနေရတယ်လို့ကြားသိရပါတယ်ရှင်ဦးလေးကြီးပြောတဲ့အတိုင်းပဲရက်ွက်ထဲမှာရွာတွေထဲမှာနောက်ထပ်ခက်ခဲတစ်ခုက microfinance ချင်းငွေကုမ္ပဏီတွေကခြေပေးထားတဲ့ပတ်စံတွေကိုတပတ်တစ်ခါ10ရက်တစ်ခါပြန်ဆက်ဖို့အတွက်အလုပ်တွေကမလုပ်ရဘူးဈေးတွေကမရောင်းရနဲ့ဝင်ငွေမရှိတော့မဆက်နိုင်ကြတာတွေအများကြီးရှိနေပါတယ်ရှင်တချို့ချင်းငွေကုမ္ပဏီတွေကလည်းဒီကာလအတွင်းမှာအကျွေးဆက်ဖို့ရထားပေးပေမဲ့တချို့ကုမ္ပဏီတွေကလည်းမရက်ပေးပါဘူးရှင့်အလုံးကိုခြုံငုံပြီးပြောရရင်တော့ပုပ္ပတိဝီမြို့နယ်မှာအဲပုပ္ပတိဝီမြို့နယ်ထဲရှိနေတဲ့ပြည်သူတွေပဲစီးပွားရေးအလုပ်ကင်ခက်ခဲတွေလူမှုရေးပြဿနာတွေပဲကြုံနေရတာတော့မဟုတ်ပါဘူးပါကြီးနေပြည်တော်မှာရှိတဲ့ရှင်းမြို့နယ်မြန်မာတိုင်းငံတော့ပြည်သူတွေအလုံးကြုံတွေ့နေရတာပါပါကြီးရှင့်ဒါတွေကိုဟိုသမီးတီးတလောက်ဟိုကြားတလောက်
เอาเต็มยายาเราจ้าแต่เราจะมีส่วนนี้เปลี่ยนยาเราแต่มีอะไรปูดูเท่าปูดูเดียวพิจารณาเนาะจ้าจ้ามันเราแต่ไม่รู้ปาร์ตี้นี้เนี่ยก็แต่มีปาร์ตี้วันอุติเตียวนี่เนี่ยแต่พัฒนาก็ปีดูรู้ทุกแค่แค่รีโก้แต่ไหนเนี่ยเอไอเนี่ยที่โควิด19พิจารณาการละมาโควิด19อันนู้นเจ้าเลือดทุ่งทางให้การละดีมาว่าแต่ไม่รู้อารมณ์ดูดูเลือดด้วยเช่นสายพัฒนาจอร้ายเนี่ยเจ้ามาจ้าว่าสิจังทุ่งมังกรต้องมีเรียบไปเส้นว่าดิฉันอยู่ในว่ามีทุกวันเลยที่ดูเล่นเป็นแบบว่าเนี่ยมาฉันรู้สายพิวิปัญญาชนทุกที่ได้อุจจวันอันนี้เนี่ยเลยสายพิวิธรรมตอนเดิมมีอันเนี่ยเนี่ยมันจะที่สูงเนี่ยได้ด้วยมันโนบิโอเลยเจ้าเนี่ยเชื่อได้พอมือที่ดีก็อุจจวันอันนี้เลยพูดเหมือนเลยยินดีกันเลยช่วยนี่พิสูจน์ว่าเลยมิงลาวะคุณยะကျွန်တော်ကတော့ပြည်တော်စုကောင်းကျိုးဆောင်ပါတီဝင်ဥက္ကရာတိကြီးမြို့နယ်မှာဦးကျော်ဝင်ဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးချင်တာကျွန်တော်တို့ဖွဲ့ဝင်နေတဲ့ပါတီဝင်တွေလည်းတော်တော်ဦးရဲချက်ပေါ်လည်းပါဝင်ဒီနေ့ကျွန်တော် COVID-19 ကြောင့်ကျွန်တော်တို့တောင်သူတွေမှာဒီချင်းပြီးအဖူပြိုးဖို့ကိစ္စတွေအခက်ခဲတွေဒါတွေရှိလာတဲ့အတွက်ဒီဆောင်ရွက်တဲ့နဲ့အဲ့ဒီသွားတဲ့လုပ်ငန်းတွေကိုကျွန်တော်အကြံပြုတင်ပြဆွေးနွေးတော့ကျွန်တော်နေပြည်တော်ဝဲခြေခံပြီးဆွေးနွေးတော့မှာဖြစ်ပါတယ်ကျွန်တော်နေပြည်တော်ဟာဒီနန်ဆုံးစိုက်ပျိုးလို့ချက်ထွန်းနေပြီးဒါစိုက်ပျိုးရေးတွေမကဘူးဝေးပြီးတဘာဝတရားလာတာတစ်တော်စရဲမကြွေးဝတဲ့ဒေတာလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်နေပြည်တော်မှာအခုအဓိကအဖြစ်တော့ဘိုးစဘာကိုခြေခံပြီးဒီဒီနန်ဆုံးစိုက်ပျိုးထုတ်လုပ်ပါတယ်ဒီနေ့ COVID-19 ဖြစ်တဲ့အခါမှာသူတက်ဆိုင်ရအမိတ်ပြည်များတွေက home ဒီအိမ်ထဲမှာပဲနေပါဒါကြံပြုချက်တွေရလဲပြည်တော်ညာလဲကျွန်တော်တောင်သူအနေနဲ့မိုးကြလာရဘလို့ဖြစ်ဖြစ်လေယာဉ်လုံငန်းတွေကိုဝင်ပြီးတော့စာရေးပြွေးတွေလုံငန်းတွေဆောင်ရွက်မှာဖြစ်ပါတယ်အဲ့တော့လူတိုင်းခက်ခဲဖြစ်တယ်လို့ကျွန်တော်တောင်သူမှာလည်းခက်ခဲတွေတော့ရှိပါမှာတိုးတော်လေဒီခက်ခဲကိုကျော်လွှားနိုင်ဖို့အတွက်ကျွန်တော်ကြံပြုချက်တာကျွန်တော်အပြင်တောင်သူတွေကိုကြလာလို့ဒီနေ့ထူးခြားချက်ကလည်းတဘာဝဖြစ်တဲ့ဒီဘုတ်တုံရတီဟာမနစ်ကစောစောကြီးရှုပ်သွားပြီမြေဒီနေ့ကျတော့ဘိုးဦးကစောမယ်လို့ကျွန်တော်သိထားတယ်အဲ့ဒီအပြင်မှာအခုတခါဘိုးဦးနဲ့တချို့ဒေသတွေမှာမုံတိုင်းတွေလည်းပါလာမယ်လို့ကျွန်တော်ကြားသိရတယ်အဲ့တော့ကျွန်တော်တို့နေပြည်တော်မှာအခုဆိုရင်ညွေစဘာတွေဟာခါတိုင်းတစ်ချက်တော့ဧကထက်ဝက်ခံရော့ပြီးတော့စိုက်နေပါတယ်ဒါဆယ်ရီရရှိမှုနည်းတဲ့အတွက်ကြောင့်သို့တော်လည်းစိုက်ပြီးသားတွေစပါးတွေအောင်မြင်ဖို့အတွက်ချင်းပြီးအသေးရွှေလိုဖို့လုပ်ငန်းနဲ့အင်ကမ်းမှအရေးကြီးနေတော့သက်ဆိုင်ရာကျွန်တော်တို့စိုက်ပြီးဝန်ကြီးဌာနအောက်မှာရှိတဲ့နော်စစ်မှုလျာဥပဒေဌာနတွေပုဂ္ဂလိကရေးသေးတဲ့ပုဂ္ဂိုလ်တွေနဲ့ဆက်သွယ်ပြီးတဲ့အခါမှာချင်းပြီးရေးသေးနိုင်မှုလည်းစီမံနေလိုမယ်လို့ကျွန်တော်တင်ပြဆွေးနွေးလိုပါတယ်အဲ့ဒီပြင်ကျွန်တော်တို့နေပြည်တော်မှာအဓိကစိုက်ပျိုးနေတဲ့စပါးပြောင်းပေးနာနော်ဝါချံစသည်အဖြစ်ဒီရန်ရှိသလိုပုတ်တိုးပစ္စည်းလွယ်တဲ့ရှင်းသရွက်တွေလည်းအများကြီးပြောတာလည်းကျွန်တော်တွေ့ရပါတယ်။ဒါကြောင့်ပထမတော့ကျွန်တော်ဒီနေ့တီးနိုင်ရွေးဖို့ကိုကျွန်တော်လိုလာပါတယ်။ဘာကြောင့်လဲဆိုတော့အခုအများကြီးကြားရတယ်ခုနကလည်းကျွန်တော်တို့ရဲ့ဒီကောင်းကျိုးဆောင်ပါတီဝင်မှတ်တော်လည်းတင်ပြသွားတယ်။ရေးွက်တွေမရရေးွက်တွေမရှိဘူး။ဒါကြောင့်ကျွန်တော်တင်ပြချင်တာဆွေးနွေးချင်တာရေးွက်ကိုခြေခံတဲ့စိုက်ပျိုးပုံစံပေါ့ကျွန်တော်ပြောလဲဖို့လိုပါဒီကွယ်မရှိတဲ့အတွက်လည်းကျွန်တော်တောင်သူတွေဟာအခက်အခဲတွေအများကြီးတွေ့ရတာ။အဲတော့ဒါဟာတူးတူးတယောက်တည်းပြောင်းလို့လည်းမရပါဘူး။နိုင်ငံတော်ရဲ့ပေါ်စီတဲ့လိုပါတယ်။ဘူဝါလက်ချပါပေးလို့လည်းလိုတယ်။တက်ဆက်ရအသေးဖွဲ့စီတွေလည်းပါဝင်ပတ်သက်ဖို့လိုတယ်။ဒါဆိုဒီနေ့ကာလမှာတော့အကုန်လုံးဟာဒီကပ်ဘေးကြီးကိုရင်ဆိုင်နေရတဲ့လုပ်ငန်းတွေကဘာပြောပြောတက်ရက်တန်သွားတယ်လို့တွေ့တယ်။သို့တော်လည်းကျွန်တော်တို့ဟာစားရေးအတွက်မဖြစ်မနေလိုရနေပါမှာ။အခုတစ်လနှစ်လအတွက်ကတော့ကျွန်တော်ထင်ပါတယ်။ဒီခါအဲ့တော့ကျွန်တော်သိပူရမလို့ဆိုညာလဲတဖြည်းဖြည်းဒီယောဂကြီးဟာဘလောက်ကြာမလဲကျွန်တော်ခံမလို့မရတဲ့အတွက်ကျွန်တော်တို့ရဲ့စားရေးအတွက်အစီအမံဤတစ်ဖက်ကဝင်ငွေရရှိအတွက်အစီအမံဤချမှတ်ပြီးတော့ဆောင်ရွက်သွားတယ်လို့ကျွန်တော်ကြံပြုလိုပါတယ်အဲ့တော့တီးနံကိုကျွန်တော်တို့ဒီနေ့ကြံပြုတော့အုပ်စုနှစ်ခုဖွဲလိုက်တယ်ဒီစဘာကိုအခြေခံတဲ့စဘာတို့ပြောင်းတို့ပဲတို့နှမ်းတို့ပဲကျွန်တော်တို့ကြာရှည်ထားခံလို့ရမယ်တီးနံတကူနောက်တစ်ခုပျက်စီးရွယ်တဲ့ဒီနန်ကြီးတကူသူသဖြင့်
ကျွန်တော်တောင်တူမှာတောင်တူမှာတယောက်ဆိုင်ရင်တယောက်လိုက်ပြီးတော့စိုက်တက်တဲ့အလေးချင်းကြီးဖြစ်နေတဲ့အတွက်တော့တောင်တူတွေလည်းကျွန်တော်ပညာတော်တော်ပေးရပါပေးရပါလုပ်ငန်းကြီးဆောင်ရပါအဲ့တော့ပျက်စီးလွယ်တဲ့ဒီနေ့နေလို့ဆိုရင်ကျွန်တော်တို့ဟာလိုက်ပြီးအားလုံးပူအားလုံးကျွန်တော်ပြောချင်တဲ့သဘောတော့အားလုံးတို့လိုက်ပြီးစိုက်နေမယ်ဆိုတာရေးခွက်ရဲ့လိုအပ်ချက်ကိုတွေ့ချက်ပြီးတော့ရေးခွက်သတင်းချက်လက်တွေကန့်မြည်ပြီးတော့စိုက်မယ်ဆိုရင်တော့အထိုင်လေတို့ကိုပြစ်ကျေလို့ပူရှင်လာရင်လေကျွန်တော်တို့ကဒီနေ့ပြမနာဘက်နေပြည်တော်ဘက်ကိုဒီကပြန်သုံးသပ်ရင်ငွေတွေကလည်းလေးထားတည်းရှိပါတယ်ဒါသာအတင်းနဲ့ဒီ6ခန်းနဲ့လုပ်ငန်းတွေယူထိုးတဲ့လုပ်ငန်းတွေတော့ခဲချင်းတည်းဆိုဥမာယူထိုးတယ်ပူလိုက်ယူထိုးတယ်ပြီးတော့ခြေခွက်ကိုဖြတ်နေကိုလည်းစားလို့ရတယ်ဒါရှည်လည်းထားခန်းစားတယ်နီးလာနေနေနောက်ဆုံးမယ်ဆိုရင်ကျွန်တော်တို့ဟာပူရှင်နဲ့တင်းနဲ့တွေကိုတစ်ဖက်ကထားခန်းနဲ့ဒီစစ်တွေလည်းတောင်းတူပညာပေးပြီးတော့ဆောင်ရွက်သွားတယ်လို့ကျွန်တော်ကျန်ပြုလို့ပါတယ်အဲ့ဒီပြမှာဒီနေ့ကျွန်တော်တောင်တူမှာရင်ဆိုင်နေရတာမနေ့ကနိုင်ငံတော်ရဲ့စိုက်စီတီလေကျွန်တော်တို့မဆက်နိုင်သေးပါဆက်ဖို့လည်းအားရယူပါတယ်တိုးတော်လည်းနိုင်ငံတော်ဘက်ကလည်းအတိုးထိုးတွေနဲ့လျှော့တာတော့ကျွန်တော်ရှိပါတယ်ဒါပေမဲ့ဆက်တဲ့ကာလလည်းနောက်ဆုတ်တယ်လို့လည်းကျွန်တော်သိရတယ်တိုးတော်လက်ရှိကိုဗစ်ကာလမှာတော့တောင်တူတွေနောက်ဒီနေ့တခုပေါ်ဖို့ဆိုတာ3လ4လ5လတော့ကြာမှဖြစ်တဲ့အတွက်ခြေကာလတခုတော့တိုးမြင့်အမဆောင်ရပေးတယ်လို့ကျွန်တော်ကြံပြီးဆွေးနွေးလို့ရတယ်။အဲဒီပြမှာတစ်ဖက်ကလည်းခုနဟိုကျွန်တော်တို့ပါတီဝင်တွေဆွေးနွေးတယ်လို့ချင်းငွေဆိုင်ရာလုပ်ငန်းတွေလည်းတောင်းတွေမှာလိုအပ်နေမဲ့စိုက်စီတီအခြေအနေတွေထပ်မှာပြီးတော့ကုလဆောင်ရပေးတယ်လို့လည်းကျွန်တော်မြင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနေ့တောင်းတွေလိုအပ်တဲ့မျိုးတွေ၊သွေးအားစုတွေဒါတွေကလည်းသူတို့မရှိမတည်တော့မှာဒါပေမဲ့ဒီသွေးအားစုတွေမျိုးတွေရောက်ဖို့အတွက်တော်ရည်လာရည်တဲဘပြုအခက်ခဲတွေလေတာကြုံတွေ့ရအောင်ပါ။အဲကြောင့်ဒါတွေဟိုစီမံကောင်းဝတ်နဲ့ချက်မှတ်မှလည်းကျွန်တော်ကြေးရွာရောက်တွင်အားစုတွေရောက်ရှိဖို့တဝါမြေဩဇာတခုလုံးသုံးဆွဲဖို့တဲ့ဤပညာတွေလည်းတက်ဆယ်ဝန်ကြီးဌာနနဲ့ချိတ်ဆက်ပြီးတော့ဆောင်ရွက်သွားသင့်တယ်ကြံပြုလို့ပါ။နောက်တစ်ခုကတော့ကျွန်တော်တောင်တူမှာဒီနေ့နော်ဈေးကွက်ကိုခြေခံနဲ့စိုက်တဲ့တိနံပုံစံနေအားနေနေပါသေးတယ်အားနေနေတဲ့အတွက်လည်းထုတ်ထွက်တဲ့အခါမှာပူရှံသေးနိုင်တယ်ပူရှံပြီးတော့နော်ရောင်းမရတဲ့ပြင်မှာကျွန်တော်တို့ပူသူပစ္စည်းသွားတယ်လေလွတ်ဆုံးရှုံးမှုတွေကများပါတယ်ကျွန်တော်ခံမရရင်အနည်းဆုံး60 90ရာနှုန်းကလေလွတ်ဆုံးရှုံးတာများနေဒါကြောင့်ဒီဆုံးရှုံးမှုတွေတက်တာအောင်တံမိုးမြင့်ထုတ်လုပ်တဲ့အိမ်တွင်းလုပ်ငန်းတွေကျွန်တော်တို့ဒီကာလမှာလည်းဖားပေးသင့်တယ်လို့ပြောပြီးဥပမာနာကျွန်တော်တင်ပြခဲ့တဲ့ခရမ်းချင်းဒီလုပ်ငန်းတွေဒီနိုင်ချိုလုပ်ငန်းတွေအင်ဗင်မထုတ်လို့တဲ့ထုတ်လို့တဲ့လုပ်ငန်းတွေဟာကြီးပေါ်တွေမှာလှုပ်လာမယ်ဆိုရင်ဘာဖြစ်လို့အလုတ်ကန်ခွင်းလန်းရအောင်ပါကျွန်တော်နေပြီးတော့ဟာဒီမှလူငယ်လူရွယ်တွေဟာနိုင်ငံတကာထွက်ပြီးတော့သွားပြီးလှုပ်လို့နေတွေ့တော်တော်များပါတယ်ညတော့ဒီလူငယ်တွေရဲ့အလုတ်ကန်ခွင်းလန်းဘေးကနေရနိုင်လဲဆိုရင်ကျွန်တော်လေယကန္တတိုက်ပွဲကန္တနေပြီးတော့တဝိုက်မှာစိုက်လို့ပြောလို့ဖြစ်ထွက်နေတဲ့တွေ့ဒီတံမိုးမြင့်ထုတ်ကုန်လုပ်ငန်းတွေတိုးချဲ့လာရင်ဒီလူငယ်တွေဟာအလုပ်ကရပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့လှုပ်အားတွေဟာကိုတိုင်းပြည်မှာပဲသုံးချတယ်မျိုးဖြစ်လာပါမယ်။ဒါလည်းသောင်းဝဲတင်နေတယ်လို့ကျွန်တော်ပြောလို့ပါတယ်။အဲတော့ကျွန်တော်တို့ဒီတံပိုးပြင်ထုတ်ကုန်တွေထုတ်တာလဲတကယ်ရေးခွက်တည်ကြတဲ့ဖွဲ့စည်းတွေလုပ်ငန်းရှင်တွေနောက်ပြီးတော့ကျွန်တော်တို့အရင်းနှီးတက်နေတဲ့ပုံစံတွေရေးခွက်ခိုင်မှာချိတ်ဆက်ပြီးတော့တော့ပဲတော့ဒီကာလမှာတော့အခက်အခဲလေးတော့တကယ်ရှိကောင်းရှိမယ်။ကျွန်တော်တို့ဟာနာကျွန်တော်တင်ပြခဲ့တဲ့အတိုင်းသွားရလာရတဲ့ဆက်သွေးတွေဒီလိုညာလေကျွန်တော်တို့ခုလောက်စီမံထားမှာကျွန်တော်တို့ရဲ့ရှိဝိုင်းရပြန်လဲနလန်ထူတာမှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့တောင်သူတွေမှာကျွန်တော်တောင်သူတွေမှာဒီထွက်တဲ့ဒီရန်ကြီးရောက်မရဘူးနော်သူသွားလို့မရဘူးဒါဖြစ်လာတယ်ဖြစ်လာတဲ့ခက်ခဲတွေကိုတက်ဆယ်ရနိုင်ငံတော်ဆိုးရလည်းစီမံမယ်လို့တော့ကျွန်တော်ထင်ပါတယ်အခုနိုင်ငံဝန်ကြီးဌာနတွေစီမံမယ်လို့ကျွန်တော်သိပါတယ်တိုးတော်လေလက်ရှိနေထားတော့ဒီရန်ကြီးတွေအကုန်စဘာစီတော့နည်းနည်းမြင့်တက်ပြီးတော့ကျန်တဲ့သီးနှံစီတွေကတော့တက်လာလေရှိတယ်ကြလာလေများတယ်ကျွန်တော်ဖြစ်လာပါတယ်ဒါကြောင့်ဒီနေ့ဒီဘွဲ့ခြေကနေစိုက်ပွေးစနစ်ပေါ်ထွန်းလာဖို့အတွက်ကျွန်တော်တို့အဝေးတင်မှရောင်းလိုက်ကြံပြီးတင်ပြပါတယ်ကျော်ကျော်ဘင်းကျေးဇူးတင်ပါတယ်စိုက်ပွေးပညာရှင်တူဖြစ်တယ်လို့စိုက်ပွေးကိုခြေခံတဲ့ကျွန်တော်တို့နိုင်ငံအတွက်ကျေးဇူးဝင်ရဲ့ကျွေးနေအကြံပြုများများစွာအကျိုးရှိနိုင်မှာဖြစ်ပါတယ်။
အဒီနေရာမှာကျွန်တော်တို့မှတ်သားဆောင်ရည်တင်တဲ့ဒီစာကဈေးကွက်ကိုအခြေခံပြီးကျွန်တော်သိနံတွေထုတ်လို့တင်တယ်သိနံတွေထုတ်လို့တဲ့အခါမှာလဲအထခံရှားရှိခံသိနံမျိုးအုပ်စုတစုအထမခံပုတ်တိုးလွယ်တဲ့သိနံအုပ်စုတစုဒါတွေကိုလဲသိရန်အနည်းနဲ့ value added လုပ်ဖို့အဲ့လိုလုပ်တဲ့အခါမှာအလုပ်ကံလည်းပူရလာမှာဆိုတဲ့ဒီစာအင်းမမကောင်းပါပဲဒီတွေ့လဲသက်ဆိုင်ရာတောင်ရှိသူများရဲ့စီမံမှုအောက်မှာကျွန်တော်ပါတီနဲ့လဲလိုက်ပါဆောင်ရွက်ကြမှာဖြစ်ပါတယ်အဲ့တိုင်းနဲ့ဒီလူများနဲ့လိုက်ပါဆောင်နိုင်မှာဖြစ်ပါဒီနေရာမှာကိုနေ့ကသတိထားမိလိုက်တာကမူမေလာမှာစပြီးကြမယ်ဝင်လာမယ်ဝင်လာတဲ့အခါမှာမိုးရသည်အတွက်စိုက်တူးရေသမားများပြင်ဆင်ဖို့လိုအပ်လာပြီအဲ့တို့သွားလို့လာလို့အဆင်ပြေအောင်စိုက်ပျိုးလို့အဆင်ပြေအောင်လုပ်ရမယ်ဒီစားမှာကျွန်တော်ငယ်တော့မှတ်သားထားတဲ့ဒီတစ်ခုရှိပါတယ်ဒါပါလဲဆိုရင်မြေမှန်မျိုးမှန်စိုက်နည်းမှန်ယာဒီမှောင်စိုက်ဆိုတဲ့အတွက်ကျွန်တော်စိုက်ပျိုးရေးသမားတွေကယာဒီမီစိုက်ပျိုးနိုင်လို့လို့ပါအဲ့လို့ဆိုရင်ယာဒီမီစိုက်ပျိုးနိုင်လို့ဆိုရင်စိုက်ပျိုးရေးသမားများလိုအပ်တဲ့အရင်ကြီးလေကြီးတွင်အားစုအပြင်သူတို့အလုံးလုံးနိုင်အောင်လဲဝိုင်းဝန်းဖန်တီးပေးဖို့လိုပါတယ်။ပါမန်းပြင်တော့စိုက်ပျိုးရေးသမားတောင်းလေသမားများကိုဒီလိုအလေးထားပုံကြီးတာသူတို့ဝယ်လာလို့ယူဆမယ်ဆိုရင်လွဲသွားနိုင်။စိုက်ပျိုးရေးသမားအများစုကိုဝိုင်းဝန်းကူညီပံ့ပိုးခြင်းဟာကျွန်တော်နိုင်ငံတည်ဆောက်ရေးအဲ့တော့အများကြီးကြိုးရှိမှဖြစ်တဲ့အတွက်ဥကျော်ဝင်းရဲ့အကြံပြုဆွေးနွေးချက်များကိုကျွန်တော်တို့မှတ်တမ်းပြုထားပြီးတဲ့အခါမှာကျွန်တော်ဘက်ကလည်းလွတ်လွတ်ဆက်လက်ဆောင်ရမ်းမှာဆိုတဲ့အကြောင်းပြန်လဲဖြေကြားချင်ပါတယ်။အဲ့ဒီနေ့တို့ပဲဦးမြတ်သိန်းတော်ဦးမြတ်သိန်းတော်ဟာနေပြည်တော်ဇေယျတိမြို့နယ်မှာအုတ်ချွေခရီးအုတ်ချွေဦးစည်းဌာနမြို့နယ်ဒီရရှိဖြစ်တောင်ထမ်းဆောင်ခဲ့တဲ့အတွက်ဒီရဒီမျိုးနယ်ပါပဲနေပြီးတော့ကောင်စီနယ်မြေမှာရှိတဲ့မျိုးနယ်ရှင်းမျိုးနယ်လုံးရဲ့နိုင်ငံရေးစီးပွားရေးလူမှုရေးပြည်ဆိုင်ရာများကိုနှက်နှက်ဆက်ဆက်တည်ထားသူပြည်ပြည်ရှေ့ကဆွေးနွေးခဲ့ကြတဲ့ပူချမ်းသာမတ်တော်ဦးကျော်ဝင်းတို့ရဲ့ဆွေးနွေးချက်များကျွန်တော်ရဲ့သုံးသပ်အကြံပြုချက်များပေါ်ဦးမြတ်သိန်းထွန်းအနေနဲ့ဆက်လက်ဆွေးနွေးပြောပြခေါ်ပါမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဦးမြတ်ပင်တို့ဖြစ်ပါတယ်ခင်ဗျာကျွန်တော်ပြည်တော်စုကောင်းကျိုးဆောင်ပါတီဝင်တူဖြစ်ပါတယ်ကျွန်တော်တို့နေပြည်တော်ကိုခြုံငုံပြီးတော့ဆွေးနွေးပြီးတော့အာဝန်ဆွေးနွေးတော်မှာဖြစ်ပါတယ်နေပြည်တော်ကိုကျွန်တော်စပြီးမိတ်ဆက်ရမယ်ဆိုလို့ရှိရင်နေပြည်တော်ဟာမူလကတော့ကျွန်တော်တို့တက္ကသိုလ်မြို့နယ်ပြင်မနာမြို့နယ်လယ်ဝေးမြို့နယ်မြို့နယ်ကြီး၃မြို့နယ်ရှိပါတယ်ခင်ဗျာအဲ့တော့ဆက်ဆက်ပြီးတော့မှ35မြို့နယ်နဲ့ပါဝင်ဖွဲ့စည်းပြီးတော့မှဒါ10မြို့နယ်အနေနဲ့ဖွဲ့စည်းဆောင်ရွက်ထားတာဖြစ်ပါတယ်အဲ့တော့နေပြီးတော့နေပြည်မှာကျွန်တော်တို့ဟိုပြည်သူတွေကတော့အခြေခံပြည်သူတွေကတော့ဝန်ထမ်းတွေနဲ့ကြီးလက်ပြည်ကြီးလက်ပြည်သူတောင်းလို့ပြီးလဲညားပါတယ်ဟုတ်တယ်အဲ့တော့နေပြီးတော့မြို့နယ်10ခုဆိုတဲ့နေရာမှာတက္ကသိုလ်မြို့နယ်ပြင်မနာမြို့နယ်လေဝင်းမြို့နယ်ဇေယျသီရီမြို့နယ်ပုဗ္ဗတိတိမြို့နယ်ဟုတ်ရာတိတိမြို့နယ်ဒက္ခိဏတိတိမြို့နယ်နဲ့ဇဗူတိတိမြို့နယ်တို့နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမြို့နယ်ချုပ်ကိုနေပြောနေမြဲဟိုအချုပ်ကိုကျွန်တော်စပြီးတော့တင်ပြမယ်တင်ပြဆွေးနွေးရမယ်ဆိုတော့ဒီ2020ခုနှစ် February လကုန်မှာရှိတဲ့စီးရင်ရပေါ့လေအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်နေပြီးတော့မှာမြို့နယ်ဟာ10ခုရပ်ကွက်အနေနဲ့ကျွန်တော်58ရပ်ကွက်ကျေးဝါအုပ်စု189အုပ်စုကျေးရွာပေါင်း996ရွာအိမ်တော်စုပေါင်း26653စုသုံးလူဦးရေနဲ့73484ဦးလို့ဒါဒီရှိနေတာဖြစ်တော့ကျွန်တော်ဆွေးနွေးချင်ပါတယ်ခွဲ့အဲ့တော့ကိုပြည့်နဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးရလို့ရှိရင်တော့ကျွန်တော်နေပြည်တော်မှာရှိတဲ့ပြည်သူများစုအားလည်းဟိုမြန်မာနိုင်ငံလူပဲကဘာလူပါပဲကိုဗစ် -19 ကိုကြောက်ရွံ့ကြတာဖြစ်ပါတယ်ခွဲ့အဲ့တော့ဒါပေမဲ့ကြောက်ရွံ့ကြတယ်ဆိုပေမဲ့တချို့ကလည်းသိတယ်တချို့ကလည်းမသိဘူးအတိတဲ့သူကတော့ကြောက်ရွံ့ပြီးတော့ညွန်ကြားချက်လိုက်တာလည်းရှိပါတယ်။ညွန်ကြားချက်ကိုလိုက်တာလည်းပတ်သက်ပြီးလို့ရှင်တယ်။အားနေနေတာတွေတော့တွေ့ရပါတယ်။အဲ
၃ဘုံ၃ဘုံလောက်ကတော့ကျွန်တော်တိုက်နာမယ်၃ဘုံ၃ဘုံလောက်ကတော့အားနေနေတာအဲတွေ့ရပါတယ်ခင်ဗျာဟောဒီပြီးတော့အဝင်အဝင်ထွက်တကိတ်တွေကိုတော့ဒီသက်ဆိုင်အချို့ကြီးအဖွဲ့စည်းတွေကနေပြီးတော့အဲစစ်စစ်ရဲ့ရှိပါတယ် quarantine နေလုပ်ပြီးတော့ပါ၂၁ရက်လဲလုပ်ပြီးမှကျွန်တော်တို့သက်ဆိုင်ရာနေရာကိုထွက်ခွာအမှားတယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နေပြီးတော့ဝင်ထွက်ကိတ်တွေမှာအဲ့လိုလုပ်နေတယ်လို့ပဲနေပြီးတော့၈ခုမှာမြို့နယ်၈ခုမှာရှိတဲ့ရက်ွက်ကြွေရတွေမှာလည်းเออปิดูတွေကမိမိတို့နားတယ်တို့မိမိတို့အစီအစဉ်နေနဲ့လော့ဒ်ဒေါင်းလုပ်နေကြပါလေလုပ်လာကြပါလေရှိပါလေခင်ဗျဒါပေမဲ့အဲ့လိုလုပ်တဲ့အခါမှာဟိုတကြောင်တကားထားတရွာတပုတ်ဆန်းတယ်လို့ပေါ့အကျွာတွေကမိမိတို့အစီအစဉ်နေလုပ်ကြတဲ့အတွက်တချို့လဲဝါတာဂိတ်နဲ့တချို့လဲပိတ်တာတွေရှိပါလေအဲ့တော့ကြေးဝါလုံရင်းနဲ့ကြေးဝါသားအချင်းချင်းနဲ့ခါလိကြသဘောထားမညီညွတ်တာလေးတွေ့ရပါတယ်ခင်ဗျအဲကြောင့်ကျွန်တော်တို့သက်ဆိုင်ရာတာဝန်ရှိသူတွေနဲ့လော့ဒ်ဒေါင်းဆောင်ရွက်ခွင့်ပြုခဲ့လို့ရှိရင်လည်းဆောင်ရွက်ရမယ့်ဒီလမ်းလေးတွေကိုလိုက်နာဆောင်ရွက်ဖို့စနစ်ကြလိုက်နာနိုင်ဖို့လမ်းညွန်ပေးတဲ့ရေလို့ကျွန်တော်ဆွေးနွေးလို့ရှိပါတယ်ခင်ဗျအဲ့လိုအလားအပြင်ပြည်သူတွေလိုက်နာဆောင်ရွက်ပြီးတော့ပါစိုးရိမ်စရိမ်များကင်းဝေးပြီးကိုဗစ်အနေကိုလည်းကာဝယ်နိုင်မှာလည်းဖြစ်ပါတယ်ခင်ဗျအဲ့တော့ပြည်သူတွေအနေနဲ့မိမိတို့အနေမှာ stay at home ပြုလုပ်ပြီးတော့နေတဲ့အချိန်မှာအချိန်ကာလကြာမြင့်လာတာနဲ့ပြဒါကဘာလုံးပုံစံလည်းဖြစ်ပါတယ်။ကျမ်းမာရေးစီးပွားရေးလူမှုရေးခက်ခဲပြီ။ဒါလည်းကြုံတွေ့လာနိုင်တဲ့အခြေအနေရှိပါတယ်။အဲ့တော့ကျွန်တော်တို့ပြန်ပြီးတော့မှစီးပွားရေးအခြေအနေကိုခြုံငုံတင်ပြရမယ်ဆိုလို့ရှိရင်တော့နေပြီးတော့နေပြည်တော်အခြေခံစားတော့ကုန်အနေနဲ့ဒါတိတိတသာဇင်းလုံးတွေပြောင်းလဲတာမရှိပါဘူးခင်ဗျာ။အဲ့တော့ငါဆိုရင်တော့ငကြင်းဖြူကကိုဗစ်မတိုင်ခင်တော့တပိတ်တော်ကို8000ကျပ်လောက်ရှိပါတယ်။အခုချိန်မှာတော့ဒါရေရွက်ပေါ့လေ။အဲ့ဒါအခုချိန်မှာတော့ဒီအဟာရသုခဆေးမှာ12000လောက်စီရောင်းလာတော့တွေ့ရပါတယ်။အဓိကတော့တောင်သူတွေဖြစ်ပါလေခင်ဗျာအဲတောင်သူတွေအနေနဲ့ကတော့တရားထွက်ပြီးကုန်ပြည်နံကုန်ဈေးနှုန်းတွေအဲကျဆင်းရဲ့ရှိတာဖြစ်ပါအဲကျွန်တော်တို့တာတကာအဖြစ်ပြောရမယ်ဆိုလို့ရှိရင်တော့ဆွေးနွေးရမယ်ဆိုလို့ရှိရင်တော့တက်ကုန်းမြို့နယ်ဖြစ်ပါလေတက်ကုန်းမြို့နယ်ကသူ့ချီကထွက်တဲ့ကုန်သင်းပြည်နံတွေကိုဂေါ်ပီတုတ်ဒီချိန်ဆိုရင်တော့ကျွန်တော်ဂေါ်ပီတုတ်ပြောင်းမူဝန်လာဦးအစတဲ့ပြည်နံတွေကိုရန်ကုန်မော်လမြိုင်တဝယ်အစတဲ့မြို့တွေကိုရင်ကတည်းရခင်လုံးကတော့တည့်ရက်ကိုကားကြီး၁၀စီး၁၅ဒီနေ့နေ့စဉ်တွားရောက်ရောင်းချနေတာဖြစ်ပါတယ်အခုချိန်မှာတော့တရက်ကိုတစည်းခန့်သာအဲတွားရောက်နေရတာဖြစ်ပြီးတော့ပုံစိမ့်ဆိုင်ပြိုးတဲ့တောင်သူတွေလည်းနေ့လာဆုံရှုံနေရရှိကြောင်းကျွန်တော်တို့တွေ့ရပါတယ်ခင်ဗျာအဲ့တော့ကွဲယုံတွေကလည်းရောင်းဝယ်အဲရေရဆိုင်သွားတဲ့ကွဲယုံတွေလည်းပိတ်ထားပြီးတော့ဒါစီပင်တားဈေးတွေမှာပဲကျွန်တော်ရောင်းချနေရတဲ့အနေထားတွေ့ရှိရပါတယ်ဟောကျွန်တော်ကကော်ပီတုတ်တစ်ထုပ်ကိုရင်က150ကျပ်လောက်ကနေပြီးတော့အခုဆိုရင်60ဈေးလောက်ဖြစ်သွားပါတယ်ပြောင်းမှုတစ်ခုကိုရခင်ကတရအဲ့ဒီအခုဆိုရင်50ကြက်စီးတော့နဲ့ရောင်းနေတာတွေ့ပါမော်လာဦး5ဦးတရွဲဆိုရင်ရခင်က250ကြက်ကအခုဆိုရင်100ကြက်လောက်ရောင်းနေတာဖြစ်ပါတယ်နောက်ခရမ်းကြီးတပိတ်တော်ကိုရခင်က300ကြက်နှုန်းပေါ့ယခုခါမှာတော့ကျွန်တော်တို့ဝယ်သူကိုရှားနေရတဲ့အနေထားလေးဖြစ်တယ်လို့သိရပါတယ်နောက်တောင်သူတွေနေတဲ့ဒီနှွေစဘာပေါ့နှွေစဘာစိုက်ပျိုးမှုအခြေအနေလေးဖြစ်ပါတယ်ခင်ဗျာနှွေစဘာကိုရေပိုးဝင်မှုအနေနဲ့ကတော့ဒီနေ့မှာကျွန်တော်ဆယ်ရည်ရည်နေပါတယ်နေတဲ့ကြောင်ရေမလုံလောက်တဲ့အတွက်ယခင်နေ့စိုက်ပျိုးရေကားတဲ့တော့ထဝက်ခန့်ကျွန်တော်တို့ငကိုရီကຢာထားပြီးစိုက်ပျိုးနေကြတာဖြစ်ပါအဥမာအပြင်ကျွန်တော်တို့ဇေယသီတိမြို့နယ်မှာဆိုရင်မူလက2018-19ခုနှစ်လောက်ကတော့ဒွေစွားစိုက်ရေက9295ဤက9000ကျော်စိုက်ပျိုးခဲ့တာဖြစ်ပါတယ်ခင်ဗျာအခုနှစ်မှာတော့ကျွန်တော်တို့ဒွေစပါ2494ဤကဒါရေရှိပြီးတော့စိုက်ပျိုးနိုင်ခဲ့ကြအောင်ကျွန်တော်တို့တွေ့ရပါတယ်အဲတောင်သူတွေကရေရရှိဖို့ခက်ခဲတယ်။အကြောင်းမလို့ဟိုအစာတို့သီးနှံလေးတွေကိုလည်းစိုက်ပျိုးတဲ့အခါမှာတချို့တောင်သူတွေကငါပြောသီးနှံလေးကိုအစာတို့စိုက်ပျိုးလာတာလည်းကျွန်တော်တွေ့ပါတယ်။အော်ငါပြောပါလေသူခက်ခဲတဲ့သူဖြစ်ပေါ်နေတာဖြစ်ပြီးတော့ခင်းနစ်ကဖီချာငါပြောတစ်ခိုင်ကို6000ကျပ်လောက်ဈေးရပါတယ်။အခုချိန်မှာတော့ကျပ်4000လောက်တော့ဝယ်မဲ့သူပွဲသားမရှိဘူးဖြစ်နေပါတယ်။ဒါဆိုတော့ဒီချိန်မှာဟိုတဲပိုးကိစ္စတွေကလည်းခက်ခဲရှိတဲ့အတွက်ပွဲသားတွေကလည်းနောက်တင်းနေတာလည်းဖြစ်ပါတယ်။ကမျိုးဒီပြီးကမျိုးဒီတွေကလည်းရင်းမဲ့လာပြီဆိုလို့ရှိရင်အချိန်ကာလကြာမြင့်စွာစောင့်ဆိုင်းနိုင်တဲ့စောင့်ဆိုင်းနေတဲ့တောင်တဲ့အခြေအနေကလည်းမရှိတာကိုလည်းကျွန်တော်တို့တွေ့ရပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဇာတိသီးနှံဖြစ်တဲ့ငပြောပင်မောဖျဲသီးသွားမွေးစတဲ့သီးနှံတွေကယခုခါမှာဈေးကွက်ဝယ်လို့အားမရှိတာတားခက်ခဲဖြစ်တာအတွက်ရောင်းဝယ်မရှိသလောက်ဖြစ်ပါတယ်ခင်ဗျအနည်းပါဝင်ချင်မှရှိရကျွေးရများလို့သာအဲသွားပြီးတော့မှလှည့်လည်ရောင်းချလျက်ရှိကြောင်းကိုလည်းကျွန်တော်တို့တွေ့ရပါတယ်အော်လက်လုံးလက်စားနေစားဝန်ထမ်းများအနေနဲ့တော့ကျွန်တော်တို့ဒီပြီးတော့နေပြည်တော်ရှိတဲ့တက္ကိနာတီမျိုးနယ်ကတော့ဟိုတယ်အလုပ်သားတွေဟိုတယ်ဝန်ထမ်းနေစားတွေများပါတယ်ခင်ဗျသူတို့လည်းဒီမှာဟိုတယ်တွေကဒီ
ဟိုရသွားပြည့်ကျွန်တော်တို့ပိတ်ထားတာဖြစ်တယ်လေလုဆင်းရမရှိတော့နောက်ဆောက်လို့လုပ်သားတွေကလည်းကျွန်တော်တို့ရဆိုင်ထားရတာတွေ့ရပါတယ်နောက်များစုကတော့ cycle carry သမားတွေဖြစ်ပါတယ် cycle carry သမားတွေကຢາໃບມາໂຕລົງວ່າລົງບໍ່ຊິເດບໍ່ນີ້ໃບມາແລ້ວເຈົ້າເນາະອີ່ບໍ່ປີ້ຊ່ວຍຈင်းລောက်ດາໂຕລົງວ່າແດ່ດ້ວຍມີຕາຊູງຫນ່ວຍບໍ່ຊິຜິດປີໂຕມາດີລ็อກດາວກາລາດີຕະຫຼາຈ້ໍລາລຸຊິເນາະແຄ່ເຮີດີຜິດບໍ່ລະຫນາຍແນ່ຊິດີດີເຈົ້າຕື່ມຊິຫຍາວ່າແດ່ຄະເນາະເນາະດີປີໂຕແນ່ມາດີນາຍກອນເນາະອັນນັ້ນອັນນີ້ບໍ່ລູວ່າແດ່ເຈົ້າເນາະປົກມາງວງບໍ່ຊິແດ່ອິນອອງຊຸດີໂຊນຊີຊາກາລາເບຈັດຕົນນີ້ດີໂນາຍກອນວ່າດີປີໂຕທောက်ປັ້ນລູດານໄປຫັ້ນດີລະຜິດပါແດ່ဖောက်ပန်ရအိမ်တော်သူစင်းဇရားတွေကိုဖောက်ပန်ဖို့အတွက်အိမ်တော်သူစင်းဇရားတွေကိုကျွန်တော်ရက်ွက်အခြေခံဖြစ်တဲ့ရက်ွက်တွေကျွေးပေါက်စုတွေအတင်စင်းစင်းပြုစုတင်ပြရတာဖြစ်ပါတယ်။အချိန်ကတူတူနဲ့ချိန်တူတွင်းမှာအများနဲ့ပြည့်စုံတော့ချိန်တူတွင်းမှာစင်းတွေကောက်ယူရတာဖြစ်တဲ့အတွက်အစင်းတွေချို့တရားတွေမှာစင်းမပြည့်စုံတာတွေစင်းရင်ကြံချီတာတွေဒါတွေလည်းဖြစ်ပေါ်ခဲ့တာကျွန်တော်တွေ့ရှိရပါတယ်။အဲကျွန်တော်တို့ဒီတော်သူကောင်းကျိုးဆောင်ပါတီနေနေကတော့ကျွန်တော်ဇရားသီးသီးမြို့နယ်မှာကျွန်တော်တို့ကတော့ဒီမိကိုကင်းမဲ့တဲ့တကြွရုံတွေကိုကျွန်တော်တို့ဦးစားပေးပြီးကျွန်တော်ကြည်ပါတယ်တကြွရုံကိုမိကိုကင်းမဲ့ပြီးတော့တကြွရုံမိသားစုတွေကျွန်တော်တို့တမျိုးနယ်လုံးဆိုရင်အင်အားစု120စုဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဟိုတိန်အောင်ကိုစံ6ပြီးစီ90ကျပ်သားစားတပိတ်သားအာလူတပိတ်သားချက်တုံတပိတ်သားနှုံးနဲ့ကျွန်တော်အေဒန်ရာရောက်ကျွန်တော်တို့ရဲ့ပါတီဝင်တွေကဖြန့်ပြီးတူတန်းပေးခဲ့ပြီးဖြစ်ပါတယ်အလားတူပဲကျွန်တော်တို့ဥတ္တရာတီဗီမြို့နယ်မှာလည်းဆောင်ရနေပါတယ်တက်ကုန်းမြို့နယ်မှာဆိုလို့ရှိရင်တော့တက်ကုန်းမြို့နယ်ဘိုးဘွားရေးတာကိုမကြခင်ကာလကပဲနှစ်ရက်စာစားနပ်ရေးခါနဲ့နှောင်းစီ90လို့ကိုကျွန်တော်တို့မြို့နယ်တာဝန်ရှိတဲ့သူများကတွားရောက်ထူထမ်းပေးရခဲ့တာဖြစ်ပါတယ်သူအဓိကတော့ကျွန်တော်တို့ဒီကိုဗစ်ဒဏ္ဍာရီရေးမှာကျန်းမာရေးဝန်ထမ်းတွေကတော့ကျန်းမာရေးဌာနဝန်ထမ်းတွေကတော့အဓိကဖြစ်ပါတယ်အဲကျန်းမာရေးဌာနဝန်ထမ်းတွေကလည်းမြန်မာနိုင်ငံနေမကပါဘူးဟိုနိုင်ငံတကာမှာလည်းအကောက်အွယ်ပစ္စည်းတွေဂျုံလုံးတော့မရှိတဲ့အနေအထားလေးတွေတွေ့ရပါတယ်။အဲ့တော့ကျမ်းမာရေးဌာနအတွက်လည်းဝန်ထမ်းတွေအတွက်လည်းကျွန်တော်တို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီကျွန်တော်တို့ရုံးချုပ်ကနေပြီးတော့ဖြန့်ဝေပေးတဲ့အကောက်အွယ် PPE ဝတ်စုံအစုံ80နှာခေါင်းစည်း4000ကိုတော့ကျွန်တော်တို့နေပြီးတော့ရှင်းမြုံနယ်မှာရှိတဲ့မြို့နယ်ဆေးရုံနဲ့တိုက်နယ်ဆေးရုံများကိုတိုင်းနယ်စီဝင်ပါဝင်စုစုပေါင်းစီဝင်15ယုံကိုကျွန်တော်မြို့နယ်စီဝင်ကော်မတီမြို့နယ်ပါတီဝင်များကတွားရောက်ပြီးတော့တူတန်းပေးရခဲ့ပြီးတဲ့ကျွန်တော်ဖြစ်ပါတယ်ခင်ဗျအဲ့တော့ကိုဗစ်ရောဂါကာဝေးရေးအတွက်ပြည်သူတွေကလည်းကျွန်တော်တို့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနထုတ်ပြန်ထားတဲ့လိုက်နာရမယ့်အချက်တွေကိုလိုက်နာဆောင်ရွက်နေကြပါလေဖြစ်ပါတယ်အဲ့တော့ဟိုကျန်းမာရေးနဲ့အားစားဝန်ကြီးဌာနကတော့ပြည်သူတွေပြင်ပကိုမထွက်ပါနဲ့ပြင်ပကိုဖြစ်မနေထွက်ရှိလို့ရှင်နဲ့ခွဲစိတ်ခံသုံးနှောင်းစီစာဂျီဂယ်ဘက်စ်မတ်စ်ဒါမှမဟုတ်ကျွန်တော်တို့အဝိနှောင်းစီပရိုမတ်စ်နဲ့စမ်းတဲ့နှောင်းကိုလုံးချုံအောင်ဖုံးပြီးတော့မှကိုဗစ် -19 ရောဂါကိုကာကွယ်သွားပါလို့ကျွန်တော်ပြောကြားဟိုကျွန်တော်တို့ပြုထားတာလေးတွေ့ပါအဲ့တော့နေပြီးတော့နေပြီးမှတော့အသုံးပြုဖို့အတွက်လောလောဆယ်မတ်စ်တွေအပြည့်အဝမရှိပါဘူးခင်ဗျာအဲ့တော့ဝယ်လို့ရှိရင်လည်းဝယ်မှနေရာလည်းတော်တော်ရှာကြပါပါဖြစ်ပါဈေးနှုန်းတွေလည်းကြီးတယ်ဝယ်မှုလည်းခက်ခဲရှိပါအဲ့တော့ကျွန်တော်တို့ပြည်တော်စုကောင်းကျိုးသောပါတီအနေနဲ့စာကြီးကဲမက်ဆေကိုမက်ဆေကိုပလိုက်တော့တူနန်းနိုင်ဖို့ကျွန်တော်စူးစမ်းလေးရှိပါတယ်စူးစမ်းလေးရှိပြီးတော့မှအပြည့်စုံမရရှိဘူးဆိုလို့ရှိရင်ဆောတော့အကြံပြုချက်အတိုင်းရှိတဲ့သို့မဟုတ်လင်းနေဒါမှမဟုတ်နှစ်မျိုးပေါင်းအသားနဲ့ပြုတ်လို့ထားတဲ့အိမ်တွင်းစစ်ပါးစပ်နဲ့နှောင်းစီးပြောင်းကိုလည်းမိမိတို့အိမ်မှာအချုပ်ဆက်ရှိလို့ရှိရင်အလွယ်တကူပြုတ်လုံနိုင်တာဖြစ်ပါတယ်နေပြီးတော့အမျိုးသမီးအဖွဲ့အစည်းဥဆောင်ပြီးတော့မှကျွန်တော်တို့ဒီမှာရှိတဲ့ဆက်ချုပ်တင်နာလေ့ကျင့်ပေးထားတဲ့မင်းကလေးတွေနဲ့ကျွန်တော်တို့ဥဆောင်ချုပ်လုပ်ပြီးတော့ဖြန့်ဝေတန်းကိုစီရင်ဆောင်ရွက်တဲ့ချိန်တောင်းလဲကျွန်တော်ဆွေးနွေးတင်ပါတယ်ခင်ဗျာ။ဆောင်းရွက်လိုက်ပုပ္ပတိတိကပါတီဝင်မန်တော်မြတ်တဲပွဲသူလည်းဆွေးနွေးတော်တာဖြစ်ပါတယ်။အဲဆောင်းရွက်ညိုညိုကြီးဟိုဆရာဦးကျော်ဝင်းလည်းဆွေးနွေးတော်တာဖြစ်ပါတယ်။အဲကျွန်တော်တို့ဒီပြည်တော်ကားတော့မူလဘုရားကျွန်တော်တို့အခြေခံပြည်သူတွေကခြေတဲ့ပြည်သူတွေဖြစ်ပါတော်သူတွေဘဝမြင့်တွေရဲ့အတွက်လည်း microfinance အဖွဲ့အစည်းတွေကနေပြီးတော့ချင်းငွေများထုတ်ချီးဆောင်ရွက်နေရာလည်းရှိပါတယ်။အဲ့တော့ချင်းငွေဒီမှာပြန်များဖြင့်ကျွန်တော်တသိန်းကနေပြန်များတော့3သိန်းပတ်ချာလေးတော့ထုတ်ချီးထားပြီးတော့ပြန်လည်ပေးဆက်တဲ့အခါမှာလည်းကျွန်တော်တို့ကတက်ဆိုင်အဖွဲ့အစည်းရဲ့စီမင်းစည်းကမ်းတတ်မှတ်ချက်အရတစ်ပတ်ကိုတစ်ကြိမ်သုံးမုန်တစ်လတစ်ကြိမ်အတူအရင်းနဲ့ဆက်ပြီးတော့မှတစ်နှစ်ဒါမှမဟုတ်နှစ်နှစ်သုံးနှစ်အပြည့်အကျည်ဆက်ရတာပဲဖြစ်ပါတယ်။အဲ့တော့ COVID မတိုင်ခင်တော့မိသားစုလုပ်ငန်းတွေဆောင်ရွက်တာဒီစားတွေကိုဝိုင်းလို့တဲ့အတွက်ပြန်လည်းအချိန်မီပေးဆက်နိုင်ပေမဲ့အခုချိန်မှာတော့ home stay
ဖြစ်တယ်ပဲလုပ်ငန်းလည်းမရှိဝင်ငွေလည်းမရှိဖြစ်နေပါအဲကြောင့်ပိဆက်ရခက်ခဲတဲ့အတွက်အဲ့ဒီမူလငွေချေးတဲ့ဖွဲ့စည်းများကိုချေးတဲ့တောင်းလို့တွေကနေပြီးတော့ကိုဗစ်ကာလအတွင်းမှာဆိုင်းငံ့ထားဖို့တင်ပြထားတယ်တွေ့တွေ့ပါကောင်းပါဗျာကိုမြသိန်းကျော်ကောင်းပါပြီအများကြီးဆွေးနွေးပြီးတော့ကျေးဇူးတင်ပါတယ်ကျွန်တော်ဒီမှာဖြတ်ပြီးတော့ဆွေးနွေးကြပါတယ်ကိုဗစ်ရောဂါဆိုတာကအပြူမဲလူကြီးလူငယ်မရွေးအလုံးဒုက္ခပေးမဲ့ယောဂါကြီးပါဟုတ်ကဲ့ပါဘယ်မှရှာမှာလဲတမန်လည်းလွတ်ပြီးမှာမဟုတ်ပါဝင်းကျုပ်တွေလည်းပါမှာပဲအဲ့ဒါမဲ့ဆင်းရဲလူရောချမ်းသာတဲ့လူရောအလုံးတပြေးညီဘုရားမှာရှောင်ပြီးတော့သွားမဲ့ယောဂါမဟုတ်ပါဒီကမြသိန်းလုံးဆွေးနွေးတဲ့နေရာမှာဘာတွေ့တယ်လဲဆိုတော့ကျွန်တော်တို့နေပြည်တော်မှာအဓိကထားအလုံးလုံးနေကြတာတွေကစိုက်ပြေးမွေးမြူဓမ္မများဖြစ်လို့ပဲခုနကဆွေးနွေးလိုက်တဲ့အခါကျတော့ခေါင်းရက်ဖြတ်ဒူးဈေးတွေပြီးတဲ့အခါမှာအနည်းရင်အများရင်မောင်းတဲ့လူတွေပြီးတဲ့အခါမှာဟိုတယ်မှာအလုပ်လုပ်နေတဲ့လူတွေတချို့ဆိုရင်နိုင်ငံရခြားနေပြန်လာပြီးတော့ဒီမှာရောက်ရှိနေလူတွေဟာဒီနေ့အလုပ်ကံမရှိတဲ့အတွက်ဝင်ငွေမရှိပါဘူးအဲ့ဒီတွေလဲနိုင်ငံတော်အနေနဲ့တက်နိုင်ဘလောက်သာရီတော်ကြီးအခက်အခဲရှိတဲ့ဒီအကူညီပေးဆောင်ရွက်နေရလည်းရှိပါတယ်။အဒီငွေတွေဟာပြည်သူတွေရဲ့ငွေတွေပါ။အဲဒီပြည်သူရဲ့ငွေတွေကိုစနေကြဒီလိုစီမံခန့်ခွဲပေးတဲ့အတွက်လည်းကျေးဇူးတင်ရမှာဖြစ်ပါတယ်။ဒါ့အပြင်ဒီငွေတွေနဲ့ဘယ်လောက်ကြာအထိကူညီနိုင်မှာလဲ။အချိန်ကာလဘယ်လောက်အထိလုပ်ပေးနိုင်မှာလဲ။လူပေါင်းဘယ်လောက်များစွာလုပ်ပေးမှာလဲ။အဲဒီခါကြလို့ရှိရင်တော့ကိုဗစ်ရောဂါကာကွယ်ထင်ချို့ကုတာတိုက်ဖြည့်ရေးကတစ်ဖက်ကလုံးတစ်ဖက်ကလည်းသူတို့အလုပ်ကံရရှိနေတဲ့စီးပွားရေးဒီဆောင်မှုတွေလုံးဒီဟာကိုဟန်ချက်ညီလုံးသွားပြီးလို့အလိုရမယ်အဲ့ဒီတွေလည်းအခုလိုဆွေးနွေးပြီးတဲ့အတွက်ကျွန်တော်တို့အများကြီးအချက်လက်ဒီရပါတယ်အဲ့ဒါကြောင့်ဒီနေရာမှာခုနကပြောတာတခုရှိပါတယ်ကျွန်တော်တို့ဌာနချုပ်ကမြည်ပြီးတော့ကိုဗစ်ယောဂါကာကွယ်ထိန်းချုပ်တိုက်ဖြတ်မှုအတွက်အဓိကကျန်းမာရေးဝန်ထမ်းကျန်းမာရေးလုပ်သားများအတွက်လုံခြုံစွာဆောင်ပေးနိုင်တဲ့ PPE များနဲ့နှာခေါင်းဆီးများကိုမြို့နယ်ပေါင်း150ကျော်တိုက်နယ်ဆေးရုံပေါင်း980ကျော်ကိုကျွန်တော်တို့ပါတီဝင်မိသားစုများကကိုဒီလေရောက်တက်ဆိုင်ရာဆေးရုံဆေးခန်းတိုက်နယ်များတို့တွဲထူထမ်းပေးတဲ့အတွက်လည်းကျွန်တော်တို့မိသားစုများကိုအထူးပဲကျေးဇူးတင်ပါအဲ့ဒီနေ့တွေပဲတချို့ထူးခြားတဲ့နေရာတွေမှာကြာတော့ခொနက PPE နှာခေါင်းဆီးပိုးသက်ဆီးလက်အိတ်ပိုးသက်ဆီးဖို့တချို့နေရာတွေမှာယောဂကာကွယ်ရှင်နေနိုင်ဖို့အတွက်ဖန်စီကများနဲ့လိုက်လံပြောဆိုမှုပြောမယ်ဆိုရင်တော့ဒီလိုကိစ္စမျိုးတွေမှာပေါင်ခဲ့တဲ့ဟာပြည့်ရတယ်လေအများစွာကျေးဇူးတင်ပါတယ်အဲဒီလိုလုပ်ချင်တဲ့နိုင်ငံအတွက်ဒီလိုအတွက်ပေါင်ရင်ကူညီဆောင်ပေးတယ်ဆိုရလေကျွန်တော်တို့မှတ်တမ်းတင်ဂုဏ်ပြုရမှာဖြစ်ပါတယ်အဲ့ဒီနေ့တို့ပဲဒီနေပြည်တော်နေမြေရှိခုမှာလဲတက်နိုင်တယ်များဒီသူရန်ပါဝင်ဆောင်ပေးဖို့လိုမယ်လို့လည်းကျွန်တော်ပြောချင်ပါတယ်။ဒါကြောင့်မလို့ဒုတိယအကြော်အနေနဲ့တော့ဒေါက်တာချန္နာကိုချန္နာအနေနဲ့ကျွန်တော်ဆွေးနွေးပါတဲ့အပေါ်ပြန်လည်ပြီးတော့သုံးနေပြန်လည်ဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။အဲကျွန်တော်ထပ်ပြီးတော့ဖြစ်ဆက်ဆွေးနွေးရမယ်ဆိုရင်တော့ကျွန်တော်အဓိကအချက်နှစ်ချက်ကိုကျွန်တော်နိုင်ငံဆွေးနွေးလို့ပါတယ်အဲပထမချက်ကတော့ကျွန်တော်တို့ quarantine ကိစ္စပေါ့အဲဒုတိယချက်ကတော့ကျွန်တော် social media မှာပြောဆိုနေတဲ့ကိစ္စလေးတွေဆွေးနွေးလို့ပါတယ်ဒီပထမချက်အနေနဲ့ဒီကျွန်တော်တို့ quarantine ဆိုတဲ့ယောဂါကာကွယ်ရေးအတွက်အဲတည်ကြားနေစေတဲ့စနစ်ပေါ့အဲ့နေရာမှာကျွန်တော်တို့ကအဲအကြမ်းမြအဖြစ် self quarantine လို့ခေါ်တဲ့ဒီမိမိအိမ်မှာပဲနေတာမျိုးသတ်မှတ်ထားတဲ့ hotel အခန်းမှာပဲနေတာမျိုးကို self quarantine ရှိမယ်အဲနောက်ပြီးတော့အများနဲ့စုပေါင်းနေထိုင်တဲ့ဒီ community based facility quarantine ဆိုပြီးတော့ center တွေမှာထားတာရှိပါတယ်အဲ
အဲဒီ quarantine လောက်တဲ့နေရာမှာနှစ်ခုလုံးကအားသာချက်အားနည်းချက်တွေရှိပါတယ်ဒီဒီ homestay quarantine ကြတော့ self quarantine မှာကြတော့ဘာလဲဆိုတော့သူကအဲနေထိုင်ရလူတွေမှာတက်တောင့်တတာတော့ဖြစ်တယ်နိုင်ငံသားတွေရဲ့မူလအခွင့်အရေးတွေဆုံးရှုံးမှုတွေမဖြစ်ပေါ်ဘူးပေါ့နော်အဲအဲ့လိုမျိုးရှိပါတယ်ဒါပေမဲ့လို့သူ့မှာစီကံလိုက်နာမှုအားနည်းနိုင်တဲ့အချက်တွေရှိတယ်ဒီ homestay နေပြီးဟို quarantine နေပြီးတော့မှစီကံလိုက်နာမှု homestay ရဲ့quarantine ရဲ့စီကံတွေကိုအပြည့်အဝမလိုက်နာဘူးဆိုရင်ဘေးပတ်ဝန်းကျင်တွေကိုကူးစက်နိုင်တဲ့ပြဿနာတွေရှိပါတယ်သူ့ဘာလဲအားနည်းချက်ရှိပါတယ်အဲဒီဒီခုနကလူများနဲ့နေတဲ့ quarantine center တွေမှာကြာလဲဘာတွေသူ့ဘာအားသာချက်ကတော့သူ့ရဲ့အားသာချက်အနေနဲ့ပြောရမယ်ဆိုရင်သူကစီကံထိန်းချုပ်ရတဲ့လွယ်ကူတဲ့အတွက်အဲတခြားသူတွေကိုယောဂမပြန့်နှံ့အောင်ပို့ပြီးတော့ဆောင်ရွက်နိုင်တာဖြစ်ပါတယ်သူ့ရဲ့အားသာချက်ပေါ့ဒါပေမဲ့သူ့ရဲ့အားသာအားနည်းချက်အနေနဲ့ကြာတော့ဒီနေထိုင်တဲ့လူတွေမှာအဲပေါ့နေရထိုင်တာကိုယ့်အိမ်မှာမဟုတ်တဲ့အတွက်အခက်အခဲတွေရှိပါတယ်စားတော့နောက်ဆုံးပေါ့နော်ဒီဘာဟီယာကိစ္စလေးတွေအစားအထူးသဖြင့်အသက်အရွယ်အရန်ငယ်တဲ့ကလေးတွေတို့အသက်အရွယ်အရန်ကြီးတဲ့လူကြီးပိုင်းတွေမှာနေထိုင်လေးတွေအဆင်မပြေဘူးဆိုတဲ့အတန်လေးတွေလည်းကြားသိနေရပါတယ်။အေးဒါတွေကိုလည်းကျွန်တော်တို့ကဒီနိုင်ငံတော်အစိုးရဌာနဆိုင်ရာအဖွဲ့အစည်းတွေဒီစင်တာမှာစောင့်ရွက်နေတဲ့ပုံကိုယ်တွေအနေနဲ့ပေါ့နော်ဒါလေးတွေကိုတတ်နိုင်သမျှအပြည်သူတွေအဆင်ပြေအောင်အဲပေါ့နော်စောင့်ရွက်ပေးစေချင်ပါတယ်အထူးသဖြင့်ပေါ့နော်နိုင်ငံသားများရဲ့အဲဒီမူလအခွင့်အရေးတွေမဆုံးရှုံးအောင်ဥပဒေနဲ့အညီပေါ့နော်အဲမမှန်ကန်ကန်လေးတွေစောင့်ရွက်ပေးမယ်ဆိုရင်တော့အဲနှစ်ဦးနှစ်ဖက်အဆင်ပြေမယ်ယောဂကာကွယ်လည်းအဲထိရောက်နိုင်မယ်လို့ထင်ပါတယ်နောက်တစ်ခုကျွန်တော်ပြောချင်တာကဒီခုနညွှန်ကြိုကြီးဥကြော်ဝင်းဆွေးနွေးသွားတယ်မိုးဦးကြတာစောမယ်တဲ့ဟုတ်ပြီကျွန်တော်တို့မိုးဦးကြတာစောမယ်ဆိုရင်ကျွန်တော်တို့အထူးသဖြင့်ပေါ့နော်ဈေးရုံဈေးကန်းတွေမှာလူတွေသိကြပါတယ်အဲမိုးဦးကြပြီဆိုတာနဲ့အဲတာမန်ပေါ့နော်တာမန်တုတ်ကွေးလိုဟာမျိုးတွေနှာစီချောင်းဆိုအဖျားပေါ့ချားမျိုးစုံကသူကဒီမိုးဦးကြပြီဆိုရင်ရောက်လာတတ်ပါတယ်သူပြင်ကလေးတငယ်တွေမှာဆိုရင်သွေးလွန်တုပ်ကွေးတွေပေါ့နော်ဒါဆိုရင်တချို့ဆေးရုံတွေမှာဆိုဒီမိုးဦးကြတော့မယ်ဆိုသွေးလွန်တုပ်ကွေးလူနာထားဖို့ဆိုပြီးတော့တီးတန့်ကိုကျွန်တော်တို့နေရာတွေပေါ့နော်ဆေးဝါးတွေကိုပြင်ဆင်ချိုးတင်ပြင်ဆင်ရတာရှိပါတယ်ကျွန်တော်ပြောချင်တဲ့အချက်ကကြတော့ဒီပေါ့ဒီကိုဗစ်ဖြစ်နေတဲ့ကာလနဲ့မိုးဦးကြတာနဲ့တွားတိုက်ဆိုင်လို့ရှိရင်ဒီပေါ့နော်ဒီရှုပ်ထွေးမှုတွေဖြစ်လာနိုင်တယ်အဲဒါကိုဗစ်ကြောင့်ဖျားတာလားအဲတာမန်ပေါ့နော်တာမန်တုပ်ကွေးကြောင့်ဖျားတာလားဆိုပြီးတော့အဲရှုပ်ထွေးမှုတွေဖြစ်လာမယ်ရှုပ်ထွေးမှုတွေဖြစ်လာတဲ့အချိန်မှာ quarantine center တွေကလည်းဘယ်လိုလူကို quarantine မှာထားမလဲအာဘယ်လိုလူရတော့ quarantine ထားဖို့မလိုဘူးလဲဆိုရခါလေးဆုံးဖြတ်ချက်တွေကအဲပို့ပြီးတော့ခက်ခဲလာနိုင်တယ်လို့မြင်ပါတယ်အဲ့ကြကျွန်တော်တို့ကဒီအဲ community based quarantine နေရာပေါ့နော်ဒီအတွက်ပေါ့နော်လုံလောက်အောင်ထားနိုင်ပါမလားဆိုတာလည်းအခက်ခဲလေးရှိနိုင်တယ်လို့မြင်ပါတယ်ဒီအတွက်ကျွန်တော်တို့က homestay and self quarantine ကိုလည်းကျွန်တော်တို့ကအဲလိုအပ်လာရင်ပေါ့နော်ဟိုပေါ့စီကန်းလိုက်နာတဲ့လူတွေအတွက်အခြေအနေပေးတဲ့လူတွေအတွက်လည်းကျွန်တော်တို့ဒေတာဆိုင်ရာအာဏာပိုင်ဖွဲ့စည်းတွေကစီစဉ်ပြီးတော့စဉ်းစားဆောင်ရွက်ပေးစေချင်ပါတယ်ဒါအာတာချက်အာနေချက်တွေကတော့နှစ်ခုလုံးမှရှိရဆိုပေမဲ့အကောင်းဆုံးတော့ချင့်ကြင်ပြီးတော့အဲလှုပ်ဆောင်မှာဖြစ်ပါတယ်အဲဒါကတော့ quarantine ကိစ္စပေါ့နော်ကျွန်တော်နောက်တဲ့ social media လေးကိုတော့ကျွန်တော်ဟိုပေါ့နော်ကျွန်တော်ဟိုနည်းနည်းလေးပြောချင်ပါတယ်ဒီနေ့ social media မှာအဲလူတွေကလူတန်းစားပေါင်းစုံအများကြီးတုံးလာတယ်ကျွန်တော်သတင်းချက်လက်တွေကလည်းရမ်းမြန်ဆန်တယ်ဒီသတင်းချက်လက်တွေကသတင်းဌာနကြီးတွေကလည်းသတင်းချက်ဆက်တွေမှန်ကန်ရေးမြန်ဆန်ရေးအတွက်ဆောင်ရွက်ပေးနေတယ်အဲ့ဒီတော့ကျွန်တော်တို့ကျန်းမာရေးကကိုဗစ်အတွက်လည်းသတင်းချက်လက်တွေဆိုကျွန်တော်တို့နောက်ဆုံးပေါ့နော်အချိန်နဲ့တပြေးညီကျွန်တော်တို့အဲသိရှိရပါတယ်ဒီနေရာမှာတချို့အဲကအယူဆလေးတွေလွဲပြီးတော့ဒီယောဂပိုးကူးဆက်ခံရတဲ့လူတွေဒီ quarantine ကိုတွားရမဲ့လူတွေတန်တရားပေါ့နော်ဖြစ်တဲ့ဖြစ်လို့ quarantine ကိုတွားမဲ့လူတွေပေါ်မှာအဲပေါ့နော်အမြင်လွဲမှားပြီးတော့ကြောက်လန့်တဲ့စိတ်နဲ့ကြည်ဓာတ်တို့ဝိုင်းအောင်ကြည်ဓာတ်တို့အဲတကားသတင်းမီဒီယာတွေမှာဆိုရင်လည်းအောက်ကနေပြီးတော့အဲကွန်မန့်နေရာပေါ့နော်မလိုလားအပ်တဲ့ဟိုပေါ့စိတ်ထိခိုက်စေမဲ့ကွန်မန့်မျိုးတွေပေါ့မှတ်ချက်မျိုးတွေရေးတာတွေကျွန်တော်တို့ကြုံတွေ့နေရပါတယ်ဒါတွေတော့ကျွန်တော်တို့မဖြစ်စေချင်ပါဘူးတကယ်တော့ဒီဥစ္စာကြီးကကမ္ဘာလုံးဆိုင်ရာယောဂါကပ်ပီးဖြစ်ပါတယ်ကိုဗစ်ဆိုတာမြေသူတဦးတယောက်မှပေါ့နော်အဲပေါ့နော်ဒါဟိုလွတ်ချင်နေဆိုပေမဲ့လည်းအဲကြုံရင်ကြုံလာရမှာပဲကျွန်တော်တို့ရင်ဆိုင်ရမှာပဲဒါကြီးကိုအပြစ်ပဲလောက်ထားတယ်လို့လို့ပေါ့နော်ဒီပေါ့အဲအမှားကြီးပဲလှုပ်ထားတယ်လို့ဒီလိုမျိုးကျွန်တော်တို့ဟိုပါတော့မှတ်ချက်တွေအဲမပြုစေချင်ပါဘူး။ဘာဖြစ်လို့လဲဆိုတော့တကယ်ခံစားရတဲ့အဲမိသားစုတွေဘက်ကဆိုလို့ရှိရင်တကယ်ကိုအဲစိတ်ထိခိုက်ကြေကွဲရပါတယ်။အဲကိုယ့်ကြောင့်ပဲသူများကိုကူးတယ်ဆိုတဲ့ခံစားချက်စိတ်ထိခိုက်မျိုးကအဲပေါ့နော်ကိုယ်တိုင်မဟုတ်ဘဲနဲ့တွေးကြည့်အောင်နဲ့တော့မှတော်တော်စိတ်ထိခိုက်စရာကောင်းတဲ့အချက်ပါ။သူတို့မိသားစုကိုယ်တိုင်ခံစားနေရတဲ့မိသားစုတွေအဲလို့ပေါ့နော်စိတ်ထိခိုက်ဝမ်းနဲ့ကြေကွဲနေတဲ့အချိန်မှာအောက်ကမှတ်ချက်တွေကအာမပေးဘူးအပြုသဘောမဆောင်မဲနဲ့အဲလွဲမှားပြီးတော့အပြစ်တွေတင်မယ်ဆိုရင်ကျွန်တော်တို့ပေါ့နော်ဟိုမလူလာအပ်တဲ့
ဟောစိတ်ခံစားမှုတွေအဲဖြစ်ပေါ်လာနိုင်ပါတယ်အဲ့အတွက်လည်းကျွန်တော်တို့ဆိုရှယ်မီဒီယာကိုသုံးတဲ့သူတွေကမှန်မှန်ကန်ကန်လေးအပြုသဘောဆောင်ပြီးတော့အဲသုံးပေးကြပါလို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်ခင်ဗျာဟုတ်ကဲ့ပြည်ပြားကိုချမ်းသာကျေးဇူးတင်ပါတယ်အခုသဘောပေါက်လိုက်တာကကျွန်တော်တို့ကိုဗစ်ယောဂါကျွန်တော်တို့နိုင်ငံကိုလာရောက်နေတဲ့အချိန်မှာပဲကဘာကိုလာရောက်နေတဲ့အချိန်မှာပဲမြန်မာနိုင်ငံရဲ့ရာသီအချိန်များမကြာခင်မိုးကြတာတော့မှဖြစ်တဲ့အတွက်အခြားယောဂါများလည်းကပ်ပါလာမယ်ဆိုရှုပ်ထွေးနိုင်တယ်ဆိုရက်အတိပေးလိုက်တာအများကြီးကျေးဇူးတင်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့ကျန်းမာရေးဝန်ထမ်းကျမ်းမာရေးမိသားစုများလည်းအတူပဲကျွန်တော်တို့လေးလေးလေးစားပါတယ်ဘယ်လိုပဲဖြစ်ဖြစ်ကိုဗစ်ရောဂါကြောက်လာတဲ့အချိန်မှာကာကွယ်တားဆီးတိုက်ဖြစ်နေရတဲ့အချိန်မှာတစ်ဖက်ကလည်းအခြားရောဂါတွေလည်းလက်လွတ်တံကုနေရတဲ့ဆရာဝန်ဒုနာပြုကျမ်းမာရေးဝန်ထမ်းများကိုကျွန်တော်လေးစားပါတယ်ဒါမှမဟုတ်သူတို့တွေလည်းနားလည်ပြီးပါအားပေးပါကူညီပါလို့ပဲကျွန်တော်ဒီနေရာနေဒီလိုတင်ပြချင်ပါလားဆက်လက်ပြီးတော့မန်တော်အနေနဲ့ဆွေးနွေးပြပါကျူရတယ်မန်တော်ကျူရတယ်အတန်ကြောက်မန်တော်ပြောတဲ့အတန်ကြားပါဦးပြန်ပြီးရစီစစ်ပြီးဆောင်းပေးပါဟုတ်ကဲ့ပါမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာပါပါရှင်တမီးနည်းနည်းလေးလိုင်းလေးပြတ်သွားလို့ပါရှင်တောင်းပန်ပါတယ်ရှင်ဟုတ်တမီးအမျိုးသမီးတယောက်ဆိုတော့အမျိုးသမီးအခမ်းအနားနေပဲဝင်ပြီးတော့နည်းနည်းလေးတမီးတီးတလောက်မြင်တလောက်နေတော့ပြောပြချင်တယ်ရှင်တမီးအိမ်ထောင်ရှင်မတယောက်အနေနဲ့ကလည်းဒီ COVID-19 ယောဂါဆိုးကျိုးကိုတွန်းလှန်တဲ့နေရာမှာအရေးပါတယ်လို့တတိတစ်ချက်လွတ်လိုက်ရင်လည်းမိသားစုတစ်ခုလုံးကိုယ့်အနီးပတ်ဝန်းကျင်မှာရှိနေတဲ့လူတွေပေါ်မှာစိတ်ဖိစီးမှုတွေပူပင်တောကတွေပေးတယ်လို့ဖြစ်စေပါတယ်ရှင်။ဘာကြောင့်လဲဆိုတော့အင်ရှင်မတရားရဲ့တောင်းဝါအင်ရဲ့စားရေးတောက်ရေးကျန်းမာရေးကောင်းအောင်အာဟာရမြတ်တောင်းချက်ပြုတ်စီမံပေးရတယ်ရှင်။ဈေးဝယ်တာတွေကလည်းအမျိုးသမီးအများစုရဲ့တောင်းဝန်ဖြစ်နေတော့ COVID-19 ကာလမှာအရန်ကယူဆရပါတယ်ရှင်။ဈေးသွားရင်လည်း mask ကိုတေချာလေးပေါ့နှာခေါင်းဆီး mask လေးတေချာလေးတက်ပေးစီချင်ပါတယ်။ပြီးတော့တစ်ခါတော့ rubber လက်အိတ်လေးတွေ plastic လက်အိတ်လေးတွေကိုလည်းရှိရင်လည်းဝတ်သွားစီချင်ပါတယ်ရှင်။ဘာလို့လဲဆိုတော့ဒီယောဂဆိုးကြီးကလူတွေကိုတေဆင်းနိုင်တယ်လို့ပြောနေတာတော့မှအခုချိန်လေးဈေးသွားရင်ဖြစ်ဖြစ်တမီးတို့ဟိုအပြင်သွားရင်ပဲဖြစ်ဖြစ်ပေါ့ကျန်းမာရေးဝန်ကြီးဌာနကညွှန်ကြားထားတဲ့လမ်းညွှန်ချက်စည်းကမ်းတွေကိုမလိုက်နာကြတဲ့ဈေးရောင်းဈေးဝယ်တွေလူအများစုကိုတွေ့နေရသေးတယ်ရှင်။မပေါ်စားစေချင်ပါဘူးရှင်ဘာလို့လဲဆိုဒီယောဂဆိုးကြီးကမမြင်နိုင်တဲ့အပြင်ယောဂပိုးတွေကမမြင်နိုင်တဲ့အပြင်ကူးစက်မှုနှုန်းကလည်းမြန်ဆန်ပြီးယောဂလက္ခဏာမပြဘဲနဲ့ silent carry လိုမျိုးတွေ carry တွေများလာနိုင်တဲ့အတွက်ကြောင့်ပါရှင်တမီးပြောပြချင်တာလေးတစ်ခုကတော့မိသားစုဝင်တူပေါ်စားလိုက်တဲ့အရာကြောင့်ကိုယ်တိုင်လည်း positive ဖြစ်ခဲ့ရတယ်။ကို့မိသားစုလည်းကလေးတွေအပါဝင်မိသားစုခုလုံးလည်း collecting ဝင်ခဲ့ရပါတယ်ရှင်။ home collecting အနေနဲ့တောင်းဆိုတာတော့မှအစိုးရမရအောင်ရှင်။အစိုးရတတ်မှတ်ထားတဲ့ collecting ဝင်တဲ့နေရာမှာကလေးငယ်ငယ်လေးတွေပါတဲ့အတွက်အခက်အခဲတွေအများကြီးဖြစ်ပြီး23ရက်လုံးကိုကြော်လွားဖို့ကတော့လူကြီးတွေအတွက်လွယ်ပေမဲ့ကိစ္စမရှိပေမဲ့လူမမယ်တွေကလေးငယ်တွေအတွက်တော့မလွယ်ကူဘူးလို့ဟိုတမိကြားလဲကြရတယ်။ပြန်ပြီးစိတ်မကောင်းစရာကြီးလဲဟိုပြန်ကြားရတယ်ဖြစ်တဲ့အတွက်တို့တမီးမိတ်ဆွေတွေလည်းဖြစ်တော့နည်းနည်းဟိုတမီးကတော့ဖလှယ်ချင်တာပေါ့နော်ဟိုတမီးဆွေးနွေးချင်တာပါဒါကြောင့်အဓိကတမီးတတိပေးချင်တာတော့မိမိကိုယ်တိုင်ပဲဖြစ်စေအဲမိသားစုဝင်တူပဲဖြစ်ဖြစ်အပြင်ကပြန်လာတိုင်းဈေးဝယ်ပြီးပြန်လာတိုင်းလက်ကိုစက်ပြာနဲ့တေချာစေးပါလုံးဝပေါ့အကာရံမရှိလို့မဝယ်နိုင်လို့ပတ်စံမရှိလို့ပြောနေကြတဲ့လူတွေရှိရဲအဲအဲ့လိုမျိုးဆိုလဲအကာရံမပါလဲအိမ်ပြန်လာတဲ့ရေကိုစက်ပြာညများနဲ့ချက်ချင်းချိုးပေးပါရှင်အဲပြီးရင်ဝယ်လာတဲ့အစားအသောက်ပစ္စည်းတွေကိုလည်းအိမ်ထဲမထည့်သေးပဲနဲ့စက်ပြာနဲ့ဈေးလို့ရတဲ့ပစ္စည်းဆိုရင်စက်ပြာနဲ့တေချာရေနဲ့တေချာဈေးပြီးပါတီးနံစားတောက်တွေကိုလည်းစားရေနဲ့တေချာဟိုတေချာလေးဈေးကြောပြီးတော့ဟိုတမီးတို့မိသားစုကိုတမီးတို့အမျိုးသမီးတယောက်နေတော့ဖြစ်ဖြစ်အိမ်ထောင်ရှင်မတယောက်နေတဲ့ဖြစ်ဖြစ်ကာကွယ်ပေးလို့ရပါတယ်စောင့်ရှောက်ပေးလို့ရပါတယ်ပြီးတော့တမီးတို့တတိထားမယ်နောက်တစ်ချက်ကတော့တက်ကြီးရွယ်ကိုရိကလေးငယ်တွေရှိတဲ့မိသားစုဝင်အနေနဲ့လည်းအထူးကယူဆိုင်တင်ပါတယ်ဒီတလောက်အကြံပြုရရင်တမီးတိလောက်ဖလှယ်ရရင်တော့ COVID-19 ယောဂါအကြံပြုပါတယ်ပြီးတော့တမီးအခုပေါ့နော်ဟိုကျေးဇူးတင်ထိုက်တဲ့လူလည်းတမီးကျေးဇူးတင်ချင်ပါရှင် COVID-19 ကပ်ယောဂါစိုက်နေတဲ့အချိန်မှာရှင်နန်းကနေကြာရနေရနေတာဝန်ထမ်းဆောင်နေတဲ့ကျန်းမာရေးဝန်ထမ်းတွေစေနာဝန်ထမ်းတွေအားလုံးကိုလည်းဒီနေရာနေတမီးကျေးဇူးထူးတင်ကြောင်းပြောကြားလိုပါတယ်ရှင်ကျေးဇူးပါရှင်က
ောင်းပါပြီအခုလိုမိခင်စိတ်မိသားစုစိတ်ဓာတ်နဲ့ဆွေးနွေးပြတဲ့အတွက်အကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဥကြုံဝင်နေနဲ့ဆွေးနွေးပြဖို့ဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ BBB ပါတီဝင်တွေရဲ့ဆွေးနွေးချက်တွေကြားတယ်အင်တာမအားရှိပြီးတော့ဒါအပယမိတ်ရှိတဲ့အတိုင်း COVID-19 ကိုကျွန်တော်တို့အများကြီးကျော်လွှားနိုင်မယ်လို့ယုံကြည်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ထပ်ဆင့်ပြီးတော့ဆွေးနွေးကြတာခုနကျွန်တော်ပြောခဲ့တဲ့ကျွန်တော်တို့ဒီနေ့ကအိမ်တွင်းမှာပဲနေရမယ် home stay နေရမယ်ဆိုတော့ဘူးကြလာရင်ကျွန်တော်တို့တောင်းတရပြင်ကိုထွက်ကိုထွက်လာမယ်စိတ်ပြေရလို့ဘာကြောင့်လဲဆိုတော့နိုင်ငံတော်ကရိတ်ခါအရန်နေရှိတော်ညာလေရေရှည်ထိဒီလိုထောက်ပံ့ပေးနိုင်ဖို့ဟာစီစဉ်နေရတော့ခက်ခဲတွေတွေ့နေမယ်လို့ကျွန်တော်သုံးသပ်မိပါတယ်ဒါကြောင့်ဒီတောင်းတွေနေတဲ့ရတဲ့ question တဲ့အခါမှာကျန်းမာရေးနဲ့ညီညွတ်အကူပိနိုင်ဒီကိုကောက်ခဲ့ဖို့အတွက်ဒါကျမိုင်းနေညီညွတ်ဖက်ကလည်းဒီတည်စေဥပ္ပိထုတ်ပြန်ထားတဲ့လောက်ထုတ်လို့ဥပ္ပိနဲ့ညီညွတ်ဆောက်ရသွားဖို့လိုမယ်လို့ကျွန်တော်ယူနေလို့ပါတယ်ဒုတိယတစ်ချက်ကခုနဒါတပ်ဖြစ်ဆွေးနွေးကြတာကျွန်တော်တို့ဥတ္တရတိပြီမှာကိုပဲကျွန်တော်ဘာသွားတွေ့လဲဆိုရင်ဒီဘိုးကြလာတဲ့တောင်းစရီလေမေရမယ်အဲဒီနေ့ကစားလေးတွေဟာတော်တဲ့တောင်းတဲ့ဝင်ပြီးပြစ်တီချိုးပြစ်ချောက်တွေလုံးမြစ်တီရောင်းဒီလုတ်တွေလုတ်ပါတယ်ဒီလုတ်တွေလုတ်ကြရတာတို့တော့ဘာဖြစ်ပြောကျွန်တော်တို့သူတို့တွေကလည်းအကာအကွယ်ထိမ့်သိမ့်နေရတော့အများကြီးလူပါမယ်ယောဂမပြန်ပွားရေးကိစ္စတွေလည်းလုပ်မယ်တစ်ဖက်ကလည်းသဘာဝထိမ့်သိမ့်ရေးတွေသူတို့ရှင်းလင်းကြဆောင်ရွက်ဖို့တို့ကြံပြူပါနောက်တစ်ချက်ကကျွန်တော်တို့ဥတ္တရတိမျိုးနဲ့ပါဘူးချို့ရွာတွေမှာအားသိမှုကောင်းတာဒီတကယ်တည်းကျွန်တော်တို့သွားရေးလာရေးခက်တော့ဓာရီအရောက်ဓာမီဩဇာရီရောက်ဖို့ဆိုအင်တန်နည်းနည်းလေးခက်မယ်လို့ကျွန်တော်သုံးသပ်ကြည့်ပါဒါကြောင့်ဥဒရတိဘက်မှာကျွန်တော်ဘာသွားတွေ့လဲတချို့ရွာတွေဟာမအုပ်တီကျွဲအုပ်တီတအားမွေးပါတယ်စိတ်တွေမွေးတယ်မွေးပြီလဲလုတ်တယ်သူတို့ထွက်လာတဲ့သဘာဝမျိုးစားတွေအဲမျိုးစားတွေကလည်းသူတို့တွေနေတဲ့ຢာတွေခြတာကျွန်တော်မသိဘူးဘာလို့ပြည်လဲကျွန်တော်မီးတော့မိုးရွာရဲ့မိုးရင်နဲ့မျောပြည်တယ်လို့ကျွန်တော်ဖြေပါတယ်ဒါအင်ပလန်ကောင်းတဲ့သဘာဝမျိုးစားတက်ဆယ်ရဆိုင်ပြီးအဲဦးကြီးဌာနဦးကြီးဌာနဆိုင်ပြီးပညာရှင်တွေလည်းကောင်းသူတွေသဘာဝမျိုးစားထိရောက်စွာဒီနေ့ဟာကိုယ့်လက်လက်တကားမှာရှိနေတုံးချဖို့လဲလို့အိမ်မှာလည်းတန်ရှိရည်ဖြစ်လာတန်ရှိရည်ဖြစ်လာရင်ဘာဖြစ်တဖက်ကလည်းယောဂပုံမှန်တွေကာဝယ်ရောက်ပါမယ်နောက်တစ်ခုကတော့သဗ္ဗိဒါနာဆောင်ရွက်နေလို့ကျွန်တော်တို့ထိထားမိပါတယ်အဲတစ်ဆင်းမျိုးစားလို့ခေါ်ပါတယ်ဒါဒါယူမြေကြီးပါခုနကမြေမှမျိုးမှဆိုင်နီးမှဆိုတော့အင်တာမန်နဲ့စကားပါယာတိမအောင်လဲကျွန်တော်တို့ဆက်ရပါမယ်မြေဝရဲကောင်းအောင်ပြရပါမယ်ဒါကြောင့်ဒီလိုလက်ကားမှာရှိတဲ့နီးပညာတွေလည်းအသုံးချနိုင်မှုတွေတောင်းသူတွေကဝန်ထမ်းတွေသွားလာတဲ့ခါမှာတက်ဆယ်ရထုတ်ပြန်ထားတဲ့ COVID-19 ရဲ့ဥပဒေနဲ့အညီဆော်ရွက်သွားဖို့လိုပဲဒါကျွန်တော်တင်ပြဆွေးနွေးလိုပါတယ်။တခုကတော့ဒီနေ့ကျွန်တော်အိမ်နေမှာ home stay နေတဲ့အလုပ်တုတ်သားအင်အားအိမ်ထဲမှာအများကြီးရှိနေတယ်လောက်အားတွေ။လောက်အားတွေအိမ်ထဲမှာအများကြီးရှိနေတယ်။အဲ့တော့ကျွန်တော်လေ့လာဦးတယ်လေ့လာဦးတယ်မှတ်သားဦးတယ်ဟာဒီနေ့ခုန COVID-19 ကောက်ခဲ့ဖို့ဆရာဒေါက်တာချမ်းသာလေးရှင်းပြတယ်အေးဝအိပ်ပါဆိုကျွန်တော်တို့အေးကြီးကတော့ဝါတယ်။တော်တော်ဝါတယ်နောက်တစ်ခါအဲစားဖို့တောက်ဖို့လဲအာဟာရပြည့်အောင်စားပါလို့ပြောတော့ကျွန်တော်ဘာသွားမှတ်မိလဲဆိုတော့ယင်းဒီဘက်ဒီမှာအယောင်မတူတဲ့၅မျိုးပို့ဥပမာအစိမ့်တို့အဝါတို့အနီတို့ခရမ်းရောင်တို့အဲဒါအဲစသည်အပြည့်ပေါ့နော်၅မျိုးကိုစားမယ်လူတွေဒီနေ့ကြားမှရည်တွေကိုဥကန်စွားဖို့အထောက်အကူပြုတယ်လို့ကျွန်တော်ယင်းဒီရဲ့ဂျာနယ်လေးတစ်ခုမှာဖတ်ဖို့ပါတယ်ကြာအဲ့တော့ကျွန်တော်တို့နောက်မှာအစိမ့်ရောင်ဆိုဥပမာကစုံရက်တည်းရှိတယ်ချက်ပေါက်ရက်တည်းရှိတယ်စသည်အပြည့်အဝါရောင်ဆိုဖြုံပြီးတည်းရှိတယ်အနီရောင်ဆိုခရမ်းကြီးတွေရှိတယ်။အဲကျွန်တော်ပြောချင်တာနော်ခရမ်းရောင်ဆိုခရမ်းကြီးတွေရှိတယ်။ခုနကလည်းတက်ကုန်းမှာခရမ်းကြီးတွေဒါဒါရေးခွက်မရဘူးဆိုတော့ကျွန်တော်ကြားတယ်။အဲ့တော့ဒါတွေဟာအိမ်တွင်းမှာလောက်အားတွေလည်းများနေတယ်။အဲ့တော့ကျွန်တော်လေ့လာခဲ့ပြီးတဲ့နော်ဒီသီးနှံတွေကိုပိုရှမ်းနေတယ်။တစ်ဖက်ကလည်းစားဖို့လည်းပိုရှမ်းနေတယ်မိမိရဲ့လောက်အားတွေနေအချောက်ခံတဲ့လုပ်ငန်းလေးမိမိအိမ်တွင်းမှာလုပ်ပြီးတော့ထိန်းသိမ်းထားနိုင်မယ်။တစ်ဖက်ကလည်းကျွန်တော်လမ်းကြောင်းတွေပွင့်လိုက်ကျင်းပလာနေဒါကျွန်တော်ဘယ်မှာသွားတွေ့လဲဆိုမုံရွာဘက်မှာဒါလေ့လာမိတာခရမ်းသီးတွေ6ခန်းနဲ့အရွက်တွေ6ခန်းသဘာဝထွက်တဲ့အဲဒီပေါက်အဲကျွန်တော်တို့တခုပင်နေတော့ကျွန်တော်တို့ဖက်ပွင့်နေလို့6ခန်းပြီးတော့သူတို့ကကိုရီးယားမှာအလုပ်လုပ်နေတဲ့လူငယ်လေးတွေပို့တာကျွန်တော်သွားတွေ့ပြီအဲ့တော့ဒါအိမ်တွင်းမှာလုပ်လို့ရတယ်ဟာဒီလောအားတွေဖြစ်တယ်နောက်တစ်ခုကတော့စိုက်ဘေးဝီးဌာနလည်းဒီဟိုဆော်အော်တော့ဆော်အော်နေတယ်ကျွန်တော်တွေ့ပါတယ်အိမ်တွင်းမှာနေရင်းနဲ့အင်ဂျန်ဥယျာဉ်စိုက်ပီးလေးတွေပေါ့ဒပိုင်တင်လေးတွေစိုက်ကျမကြီးကလည်းထောက်ကူဖြစ်မယ်ဒီနေ့ကျွန်တော်ဈေးသွားဖို့ခက်ခဲဖြစ်လာရင်လေခုချက်ဝင်းထဲမှာစားဖို့တောက်ဖို့နေပြီဒ
ရလာမှာဒါဒါကတော့ကျွန်တော်တို့အေဂျင့်ဝင်ဆိုက်ပြီးတော့ဆောင်ရွက်တင်တာကျွန်တော်ဒါလည်း test ပြဟိုဖြည့်ဆွဲပြီးဆွေးနွေးရပါခင်နောက်တစ်ခုကတော့ကျွန်တော်တို့ရည်ရှိမှာရိတ်ခါထုတ်လို့ရင်းနဲ့ဒီတောင်းတရဝင်ငွေရနိုင်ဖို့အတွက်ဆိုက်ပြိုးမှဒီဈေးွက်ရှိသူဆိုရယ်ဆောင်ဖို့နဲ့အညီသက်ဆိုင်ရာဂွင်းဆက် supply chain ပေါ့ခင်ဂွင်းဆက်ဆက်မှာပါဝင်ပတ်သက်နေတဲ့ပုဂ္ဂိုလ်တွေရဲ့လုပ်ငန်းဆောင်ရွက်မှုတွေအခက်အခဲတွေလေ့လာပြီးတော့ချိန်ပြီးဖြည့်ဆည်းပေးနိုင်မယ်ဆိုကျွန်တော်ထွက်လာတဲ့ဒီနိုင်ငံတွေကို market ကိုချိန်ပြီးရောက်နိုင်အောင်တစ်ဖက်ကလည်းစားသုံးသူတွေချိန်ပြီးစားနိုင်အောင်ကျွန်တော်မြန်မာတွေနောက်2လ3လဆိုရင်တကယ်မြို့ကြီးတွေမှာဒီရှင်းသီးရွက်တွေကတကယ်ဟိုနည်းနည်း shortage ဖြစ်လာလိမ့်မယ်လို့ကျွန်တော်သုံးသပ်မိတယ်။ဒါကြအခုတွေကစီမံပြီးတော့လုပ်မယ်ဆိုရင်ဆိုင်တဲ့လူကလည်းအကျိုးရှိလာမယ်။ပို့တဲ့လူကလည်းထိုက်တဲ့အကျိုးရှိလာမယ်။ဒါပေမဲ့ဒီနေ့ကကိုဗစ် -19 ကာလဖြစ်တဲ့အတွက်အရင်လိုတော့တွားရည်လွားရည်ရတော့ဒါဘယ်ကူမတော့ပို့သေးဘူးလို့ကျွန်တော်တို့။ဒါကြောင့်ဒီ supply chain တစ်ခုလုံးမှာပတ်သက်နေတဲ့ပုဂ္ဂိုလ်အားလုံးကဝိုင်းပြီးကြိုးစားဆောင်ရွက်မှလာကျွန်တော်တောင်းပြီးစိုက်ပျိုးထွက်တဲ့ဒီနိုင်ငံကြီးကဒီဘက်ကိုရောက်ပြီးတခါစားသုံးသူကလည်းကြိုးရှိကြီးစားနိုင်ပြီးတဲ့အခါမှာကျွန်တော်ကိုဗစ်ရောဂါကြီးပြောလို့နိုင်မယ်လို့ကျွန်တော်သုံးသပ်ဒီပြဆွေးနွေးလို့ပါတယ်။ကျေးဇူးတင်ပါတယ်။အဲကိုမြတ်သိန်းထွန်းဆက်ပြီးတော့ဆွေးနွေးပြပါ။ကျွန်တော်တို့အားလုံးလည်းပြည့်ပြည့်စုံစုံဆွေးနွေးသွားပြီးဖြစ်တဲ့အတွက်ကျွန်တော်တို့လည်းကျွန်တော်ဆွေးနွေးကြပါတယ်။အားတော့ကျွန်တော်တို့ပြောင်းကောင်းညိုးဆောင်ပါတီဟိုဝင်နေများဖို့ပဲကျွန်တော်ဟိုဆွေးနွေးကြပါတယ်။ကျွန်တော်တို့ပြောင်းကောင်းညိုးဆောင်ပါတီရုံးချုပ်ကလည်းကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းစဉ်မှာကျွန်တော်ပြည်တော်စုကောင်းကျိုးဆောင်ပါတီအပါတီဝင်တွေကသက်ဆိုင်ရာနဲ့ပူးပေါင်းဆောင်ရွက်ဖို့2020ခုနှစ်ဖေဖော်ဝါရီ28ရက်နေ့မှာထုတ်ပြန်ကြေညာထားပြီးဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့ပြည်တော်စုကောင်းကျိုးဆောင်ပါတီဝင်များကျွန်တော်တို့နေပြီးတော့ပြည်တော်စုကောင်းကျိုးဆောင်ပါတီဝင်များအနေနဲ့လည်းမြို့နယ်ဒီဒီမှာလိုချတဲ့ကြောက်စာပူးပေါင်းဆောင်ရွက်ခြင်း၎င်းစီရောဂါကာဝေးပြည်ဝတ်စုံတွေအစားအသောက်တွေဒါတွေကိုဆေးရုံနဲ့ပရိသတ်အသင်းများကိုပေးရလှူဒါန်းခြင်းများမှာသက်ဆိုင်ရာဥတွေနဲ့ဒေသနာအမိန့်မျိုးလိုက်လာဆောင်ရွက်ပြီးသွားကြရရန်လည်းဖြစ်ပါကြောင်းနဲ့သွားကြမှာလည်းဖြစ်ပါကြောင်းကျွန်တော်ဆွေးနွေးဆောင်ရွက်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကောင်းပါပြီဟိုကျွန်တော်ဆက်လက်ပြီးတော့အတူချုပ်ဆွေးနွေးတင်ပြပါမယ်အဲ့တော့ခုနကရှေ့ဆွေးနွေးသွားတဲ့နေရာမှာစိုက်ပျိုးရေးကထွက်ပေါ်လာတဲ့ပြည်နယ်များနဲ့ပတ်သက်ပြီးတော့နောက်ဆုံးဆွေးနွေးသွားပါလေအချောက်လန်းမယ်အချောက်လန်းပြီးတဲ့အခါမှာရိတ်ခါတို့ဖြည့်ဆည်းမယ်ဆိုတဲ့ဒီစာကိုရဥကျော်ဝင်တို့ခုနတိန်တို့တို့ဆက်ဆက်ပြီးတဲ့အခါမှာအဲ့ဒီအခြေခံရှိတဲ့ပုံကူများရှိချင်းကပ်ပြီးတဲ့အခါမှာဒီလုပ်ငန်းကိုကျွန်တော်တို့လုပ်မယ်လုပ်တဲ့အခါမှာငွေကြေးရင်းနှီးနဲ့အခြားပါတီလုပ်မယ်ဒီပေါ်မူတည်ပြီးတော့ကျွန်တော်တို့ရှေ့ပြေးပေါ့လေဆောင်းချက်လေးတစ်ခုကိုကျွန်တော်တို့မိသားစုဝင်များနဲ့ဆက်လက်ဆောင်ရွက်နေပါတယ်နောက်တစ်ခုကခုနဆွေးနွေးတဲ့ညမှာဘာပါလဲဆိုတဲ့အခါမှာဇေယျာတိမျိုးနယ်မှာခိုင်ဆိုလို့ရှိရင်ဒီက9000ကျော်စက်ပြူးနိုင်တယ်မိစပါဒီတစ်ပတ်တော့2000ကျော်လောက်ပဲစက်ပြူးနိုင်တယ်တိုးပဲစက်ပြူးနိုင်တယ်ပြီးရင်ဂျန်နစ်မီဒီယာလည်းကျွန်တော်နိုင်လောက်ပြောမယ်ဆိုရင်တော့လူစပါစက်ပြူးကိုပဲအဆင်ပြေရောဂျန်နစ်တီးနိုင်တယ်စက်ပြူးတော့တိတ်အဆင်မပြေတဲ့အတွက်နောက်နှစ်နောက်တစ်ဒီမှာဒီလိုနေရာမျိုးတွေမှာလူစပါစက်ပြူးနိုင်ရတဲ့တက်ဆိုင်ကတောင်းရှိမှုများတင်ပြဆောင်ရွက်တယ်လို့ကျွန်တော်ဒီလိုပဲတင်ပြခြင်းပါအဲ့ဒီမှာကတော့ကုသနာပြောသွားတဲ့ social media ကိစ္စနဲ့ပတ်လို့အဲကျွန်တော်ထပ်ပြီးတော့ကျွန်တော်တင်ပြပြမှာ။ဟုတ်ကဲ့မတ်တော့ပြောတာ။အဲကျွန်တော်တို့ကခုနကပြောပြပါမယ်။ဒီရောတာအင်တန်ကြောက်စရာကောင်းတယ်။လူမျိုးမျိုးဘာသာမျိုးကြီးငယ်မျိုးယာရုကြီးရငယ်ရမျိုးချမ်းသာခြင်းရမျိုးအဲတမရပဲဖြစ်ဖြစ်ဘယင်မပဲဖြစ်ဖြစ်ဘယင်မဲဖြစ်ဖြစ်ဝင်းကျုပ်ပဲဖြစ်ဖြစ်ကျဲသူပဲဖြစ်ချမ်းသာမှာဖြစ်ဘယ်သူမှမြင်တာပြေးမှာဒါမှမဟုတ်အဲ့လိုလာတဲ့ယောဂါကိုကျွန်တော်ဝိုင်းဝန်းပြီးတော့ကာကိုတိုက်ဖြစ်ရမယ်ဒီနေ့ယောဂါကုသခံရတဲ့လူတွေကလည်းသူတို့ကူးကျင်လို့အခုခံကျင်လို့မဟုတ်ရောက်လာအဲ့တော့ကျွန်တော်နားလည်ပြေးလို့ဒါကြောင့်ကျွန်တော်တင်ပြချင်တာဒီနေ့နိုင်ငံတော်ကပြောနေတဲ့စကားအတိုင်းပါပဲကိုကိုကိုကာကွယ်ပေးရင်ကျန်တဲ့ဒီမျိုးကိုကာကွယ်ပေးပါကိုယ်ကိုကာကွယ်ရေးနိုင်ငံတော်ကာကွယ်ပေးပါဒါဒီနိုင်ငံတာကောင်းများလိုက်နာစင်ညာတဲ့ကိစ္စဖြစ်တဲ့ပဲဒီတိဒီတိနဲ့စားစီတယ်မှာအ
အဒီနေရာမှာဆက်ဆက်ပြီးတော့ကျွန်တော်အတူတူကျွန်တော်တို့ဖွဲ့ဝင်များကိုဒီလူများကိုတင်ပြနေတာကလူဝလူပါပဲလူဟာလူပါပဲဆိုတဲ့အတွက်လူဆိုလို့ရှိရင်အကုန်လုံးတေမျိုးတွေပါပဲတေကားမှာတရားမှာဖြစ်တဲ့လူတွေကတေမားတော့ကြောက်တယ်ဗျနော်တေမားကြောက်ရင်တေမတေဘူးအတွက်ကျွန်တော်ကနိုင်ငံတော်နဲ့တက်ဆိုင်အဖွဲ့ကြီးများကညွှန်ကြားတိုက်တွန်းဆောင်ချက်များကိုကျွန်တော်လိုက်နာလို့အဲ့ဒီကြားရမှာမတော်တဆသူတယောက်စီဒီယောဂရောက်လာတယ်ဆိုလို့ရှိရင်သူ့ကိုကုသပေးဖို့ကတော့ကျွန်တော်ထင်ပါတယ်ကျမ်းမာရေးဝန်ထမ်းများရှေ့တန်းနေပါဝင်ဆောင်ရမှာဖြစ်ပါတယ်အဲ့ဒီနေ့ပဲကျမ်းမာရေးဝန်ထမ်းများနဲ့အတူပဲဒီနေ့ကျမ်းမာရေးဝန်ထမ်းမဟုတ်တော့လဲစေနာရှိကြတဲ့ပရိသတ်မများလီဒါများချက်ချင်းများအခြားလူမျိုးအဖွဲ့အစည်းများကလည်းယောဂကုသခံရမှာကိုစိုးရင်တော့လေနိုင်ငံရေးတိမြို့သားရေးအတိနဲ့ဆောင်ရွက်နေရတယ်ဒါဟုတ်ကျွန်တော်တို့ကအတိမတ်ပြရမှာသူတို့လည်းကျွန်တော်ဝိုင်းဝန်းအားဖြည့်ပြီးပြဖို့လိုတယ်လို့ကျွန်တော်ဒီနေ့အနေနဲ့တင်ပြပြပါဒီတိုင်းပဲဒီနေ့ဒီကယောဂကြီးကိုကာဝယ်ထိန်ချုပ်ကုသကျော်ဖြတ်တဲ့နေရာမှာအပြည်သူများရဲ့စွမ်းအားသိအရေးပါပါဒီနေ့နိုင်ငံတော်ကလူမှုငွေတွေနဲ့လူရန်ဒေတာတဲ့ကျွန်တော်ထင်ပါတယ်မရော့ပါဘူးမသိတဲ့လူတွေကျွန်တော်မသိလိုက်ဖဲနဲ့လူတဲ့လူတွေချမ်းသာကြွားတဲ့လူတွေကချမ်းသာကြွားတဲ့လျှောက်လူရန်တွေရှိတယ်လို့မချမ်းသာတော့လေကိုယ့်ရဲ့ရှိတဲ့ငွေကြေးပစ္စည်းတွေနဲ့လူရန်တဲ့လူတွေကျွန်တော်နိုင်ငံမှာအများကြီးပါတချို့ကြီးပါဒီမှာဆိုကြီးပါမှာစူးစီးပြည့်တဲ့အခါမှာဘုန်းကကွာရနီလောက်ထားတဲ့လူကိုကျွေးမွေးတဲ့စောင့်ချောက်တဲ့ကျူးစုတယ်အဲဒါတွေကလည်းဘယ်မှမှကျွန်တော်တို့ဒီကိစ္စမျိုးကအခြားနိုင်ငံတွေအခြားနေရာတွေမှာမရှိနိုင်တဲ့ကျွန်တော်နိုင်ငံမှာရှိနေပါတယ်ဒါကြောင့်ဒီဟာတွေကိုကျွန်တော်တို့ကသိရှိပြီးတဲ့အခါမှာကျွန်တော်တို့အနေနဲ့ရှေ့ဆက်နယ်ခီမှာစောင့်စီကြပါလေဒါမှမဟုတ်ကျွန်တော်ဒီကုန်းချုပ်တင်ပြခြင်းလာကလူဟာဒီမျိုးပဲတိမာပဲဒါပေမဲ့တရားမှာကြောက်ပါမတည်သင်မဲ့တရားမှာအပူကြောက်ပါအဲ့တော့မတရားတော့ဘူးစဉ်းစားနေအချိန်မှာဘာလူလာလဲဆိုရင်စားဖို့လိုပါဆက်ပြောမယ်ဆိုလူဟာငတ်မှာကြောက်ပါအဲ့ငတ်မှာကြောက်တဲ့ကျွန်တော်လူသားကြီးမငတ်ရအောင်အလုတ်ကံကြီးလုတ်ဖြစ်ပါအလုတ်ကံအခွင့်အမ်းကြီးရအောင်ဖန်တီးပေးဖို့ပါအဲ့လိုဖန်တီးလုတ်ဆောင်မှုတွေကိုလည်းစနစ်တကျလက်တွေ့ကြကြစီမံဆောင်ရဲ့မဲ့နိုင်ငံတော်ရဲ့အစိုးရရဲ့ဆောင်ရွက်မှုအောက်မှာကျွန်ုပ်တို့စီစီလုံးလုံးညီညွတ်ညွတ်နဲ့ဆောင်ကြဖို့လိုမယ်လို့ကျွန်တော်ဒီလိုပဲတင်ပြချင်ပါတယ်အဲကျမ်းမာရေးလူမျိုးရေးအလုတ်ကံနဲ့စီးပွားရေးများပြန်လဲထူထောင်ဖို့ပြန်လဲထူထောင်ဖို့အပြင်ကျွန်တော်တို့တိထားဖို့လိုတာအစ်စ်တိဆောက်ဖို့ကဒီလိုလိုအပ်လာပါတယ်အရင်ပုံစံမျိုးတွေနဲ့ပြည့်စုံမှာဖြစ်တော့ဒီခါမှာဒေသလိုက်ရလွာလိုက်နေဟာလိုက်လက်တွေ့ကြကြစီမံမှုကောင်းကောင်းဖြစ်တတိရှိရှိဇွဲလုံးလာရှိရှိမှန်မှန်ကန်ကန်ထိရတော့အစိုးရရဲ့ဥဆောင်မှုအောက်မှာမျိုးကြီးစိတ်ဓာတ်နိုင်ငံကြီးစိတ်ဓာတ်ဖြင့်ပါဝင်ကြပါစုလို့ပြောကြလိုပါတယ်ဒီလိုပါဘေးပြာကင်းဝေးပြီးကောင်းကျိုးလိုအပ်ဆန္ဒများပြုဝါကြပါစုအားလုံးကျေးဇူးတင်ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါရှင်